ดามนี่เนี่ยเช่นนะเป็นเนี่ยเมื่อที่เนี่ยที่เด็กกันเนี่ยมีวิปโยธาเลยด้วยมีเลยนะโอ้เขาจะกันนี่แกได้ไหมเช่นกวนท่าละแล้วตัวเองมีเลยนะมีเลยนะเมียโอเคเอริตี้อาซูลาเกียเอริยาเอริยาปีมาตัวเมียนั่นจ้าลูกผู้ติญญาเลยไอ้ยายแม่ตู้เจดีย์มีเลยนะพี่เต๋อลูกผู้สาวละจ้า ไอ้ดอกมีอะไรนะเมียที่เจ้าเลยบ่เนาะไอ้มีอะไรนะเมียเมียที่เนี่ยเราที่เนี่ยเลยสุนีจะเป็นหวังเนี่ยตรงใจสิเดวันนี้นั่นแสดงว่าก้าวเขยพี่อ๋อเมียที่เราทาร์เลยพี่เบ้เนี่ยเช่นนั้นก็เป็นอย่างเลยพี่จะแค่เจ้าอย่างเลยเนี่ยใครนายมีพี่ทาร์เลยมาตัวพี่อาหัวเจ้ามาหัวเป็นไหม ที่เจ้าแม่สอบไปเลยมาเขาจะการนี่เกิดมาเจ้าจะเจ้าที่แค่ตัวที่ถ้าถ้าจะมาไม่สรุปมีอะไรนะเป็นอย่างเจ้าเนี่ยประเด็นถ้ากูอยากเข้าใจเรื่องความรู้ว่าไม่สวยตีเนี่ยพี่เรามา OS oriented study ถ้าสมัยกูจะมาไม่รู้เสียดายปัญญาสมัยตัวเจ็บเปลี่ยนตัวเลยโอเอสโหลดตรงไหนยังเจ็บเปลี่ยนตัวไอ้ดอกไอโอเอสโหลดเนี่ยเป็นมาภาษาบาลีภาษาอะไรสับเจ้าวันสับเจ้าภาษาเยอะเป็นภาษาไอ้ใช่มาปากกาภาษาเรตักกาภาษาเรภาษาสกาเรน้องพรำมีเทวานาฏริอัคยาเรนายอัคยาเรน้องนาฏกาซาเปเรยิ่งเจมูเร เนี่ยสั่งเนี่ยเป็นยาสูบีขอละแต่พูดถึงเนี่ยเราทำไม่สุดหรอกมีเลยน่าลุ้นแต่ไหมส่วนที่พี่เอ็นที่เจ็ดเลยวันที่ทรีพี่ไปไอ้มาเต็มเนี่ยหาจะรอปาลีลูกไปตรงเนี่ยพับลูกเลยปาลีดีปาลีสุดเนี่ยจริงไปดีพาเลยส่วนเนี่ยสอบพิจารณ์หัวใจไปเลยเตรียมรอเสงอปาลีลูกขอเลยลูกตุ้ดดีดีอะชูซาฮาละตุ้ดดีดีอะหนุ่มยูยูซาไปเลยเช่นอาเจ้าเราพี่เลย ปาลีสุราพยาเชนาเลยปาทลีบกัลลาเนาะอาโตกามินิเยเกเรตแมนปริยาลาสุนิโตรยูซาเกเรตโยมตุกโยอินเดนฮาวซงเนาะพยาเชนฮอจาเกเรตเตียโรเซนีอาลงพาลูกขอเลยปาลีบกเลยไอ้ดอกที่เนี่ยมาโอ้สุเยเป็นไหมจะมาไม่สุรุตีทาวัวปาลีดีแม่กันลงไหมเนาะปาลีพาดาอะบุพิจมามาพาลูปาลีเตียเลยพิจมาดีเนี่ยสอบพยาเชนฮอจาเกเรตเตียโร มาไม่สิรู้ปาลีสุนีโปเซนนับถือปาลีดีภาษาสกาดคือแบบเช่นเดียวกันภาษา not speak spoken by language ตัวเปียวภาษาสกาเยี่ยมสิมาลูดันทวายมาลูยีเดชอมาเขียนเนี่ยดันทวายชอมาเขียนเนี่ยยีเดไอแต่เราไล่บีรอมาปาลีอ่ะพิจารณาแต่ยังเสียงเสียงเลยอ่ะปาลีภาษาเนี่ยฮอจาเกเรด้วย ทำไมไม่สรุปปาลีสุราปอล่ะทำไมกูพยายามเลยเนี่ยบางตอนนั้นถ้าทางว่าอยากเลยจบีที่บ้านเลยตรงมาจุ่มเจอแต่ยังคุยพิจารณาเลยด้วยซาเปโบมาพยายามหาเรื่องแค่นี้พอมาเลยสิ่งเดียวด้วยเนาะทำไมไม่สรุปถ้าปาลีรู้คนปุ๊บมาเลยทำไมไม่สรุปที่ปาลีภาษาตีบูด้วยทำไมไม่สรุปว่าปาลีตียามเลยส่วนที่จะตัดอะไรตียามเลย แม่เนี่ยกรียาดีอ่ะแม่รู้จักเราไม่เลยนะเป็นยังไงมาทำไมไม่สรุปพาเรตเต็มเลยส่วนปาลีสบายดีไอ้สบายดีอยู่พัดเด็กมากกว่าแม่เนี่ยกรียาดีทราบไว้ไหนบ่ไอ้ทราบไว้ไหนมาตีแม่เนี่ยเนาะปกคือจะคุยดีอารมณ์อยู่ดีบ่ใช่บ่ปาลีอยากพาตาสกัดคุยเพี้ยนดีเลยด้วยทำไมไม่สรุปตัวเลี้ยลายอ่ะแค่ไหนเราแค่ไหนกูว่าเราจูดามาบ่เนาะไอ้ดอกไตเติลมีอะไรนะเป็นยังอ๋อ question or skin มีอะไรนะมีอะไรนะเป็นยังมีอะไรนะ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 
是吧？这些啊嘛，表面的少数的人提供的喏。你到那里加什么呢？啊，
姐开开心心表吧，先别把门弄好。你先啦，你哪里喏？表演呢？这些菩萨撇大嘞，这些。嗯，出来吧。你平常呢？打打哪比啊？来，这抽卡开了，是的，是了。来，阿龙妹，带你看别家吧，喏，看哪里吧，喏，先把边问了吧，妹，喏 ，OK OK。OK， 爸妈妈，你对哇。ก็ไล่จ๋าตัวละโอเคเสียอีเสียมาไล่จ๋าตัวละไม่ได้นะโหตะคุกๆกลิ้งไม่มีแหละทีเนี่ยเสียอีหอกโหตาเอเนี่ยเสร็จตัวใจเปล่าเสียอีตะคุกๆเปล่าโลยาบาเลยสมมาสกาเปล่าโลเลยยาบาเลยสกาเปล่าสกาเราไม่เปล่าอู้สมมาแม่ดูดิมาหมดอ่ะฉันก็ทําเนี่ยสมมาแม่โอเคมาสวยรู้อกูอีแล้วด้วยเนี่ยอ่ะอกูอีไม่ได้ราจาอยู่เนาะอกูอี โอเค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 โอเ
အဲ့ဒါလေးကိုအင်္ဂလိပ်မြန်မာရှင်းပြပါမယ်အဲ့ဒီဆရာမတော့ပဋ္ဌာန်းပညာဘာရဆက်သွားပါမယ်ဟုတ်ကဲ့ပါဆိုရင်ဖေဖော်ဝါရီလထဲမှာတော့ကျွန်တော်အချိန်ပြည့်သွားအချိန်ပြည့်သွားပြီခုတော့နော်အဲ့ဒီမှာဒီဇင်ဘာပထမပတ် sorry January ပထမပတ်ထိကျွန်တော်တို့နော် presentation နေပေါ့နော်အဲ့ဒါကိုလည်းတက်ရောက်ကြဖို့မြစ်တမ်းခံပါတယ်ဟုတ်ကဲ့ပါဒါကြောင့်လဲဆိုတော့ဟိုအเจ้าညာလည်းမျိုးစုံနေကျွန်တော်ကိုယ်တိုင်လည်းတစ်ခုမှမလွတ်အောင်တက်มาဖြစ်ပါတယ်ဟုတ်ကဲ့ပါအာပြောဘူးတယ်ဆရာကြီးကဆရာကြီးစီတော့ဆရာကြီးကတခုမေးလိုက်ရင်တော့ဖြေနိုင်တယ်ဟာခင်ဗျားတဲတော်နေပါလားတော်တော်တာတခြားကြောင့်မဟုတ်ဘူးလို့ចောင်းသားတွေကြောင့်ပါဟုတ်တယ်ចောင်းသားတွေကအဲ့တော့အเจ้าအရာမျိုးစုံ presentation လုပ်တာလေ level 2 or 3 or ဘေးတန်းရောအဲ့ဒါနားထောင်နေတော့ကျွန်တော်ကောင်းတယ်အားလုံးနားထောင်တာလဲအဲ့မှာဆရာကြီးကပြောကျွန်တော်တယောက်ပဲရှိကျွန်တော်နဲ့အတူလိုက်နားထောင်နေအောင်စီးအောင်နိုင်တာကျွန်တော်မျိုးသမီးပဲကျွန်တော်စီးအောင်နိုင်တယ်ဂျန်နဲ့လို့သိမစည်းအောင်နိုင်ဘူးသူတို့ဒါချက်မလားတစ်ချက်လည်းရှိတယ်လုံးဝမလားတဲ့လူလည်းရှိတာပေါ့နော်အဲ့ဒါပြည့်ကျွန်တော်မျိုးသမီးလည်းပြောပါတယ်ကျွန်တော်ပြည့်ရင်မင်းဒုတိယညာဒုတိယတော်ဆုံးဖြစ်နေပြီเนาะဒါတော့ရည်စရာပြောတာเนาะတကယ်တော့မတော်ပါဘူးဟောဒေါက်တာတင့်လင်လည်းကျွန်တော်အဲ့လိုပဲရှာလိုက်တာပါဒါကပြောသွားတဲ့အထက်မှာသတိထားမိလိမ့်မယ်သူကသူ့ကိုသူတရားရနိုင်ပြီလည်းမပြောတရားသိနေပြီလည်းမပြောဘူးဟုတ်ကဲ့ဆရာကြီးလည်းမပြောဘူးသူကဘာခေါ်မလဲဆွေးနွေးနိုင်တဲ့အစ်မရှိတယ်တင်နာပြနေတဲ့အစ်မရှိဘူးအဲ့လိုပဲလာတဲ့ပုံကိုဆိုတော့လေတို့ပုံကိုမျိုးကျွန်တော်ဖိတ်ခေါ်ရတာကောင်းပါတယ်များသောအားဖြင့်ကျွန်တော်ခေါ်ဖို့စဉ်းစားလိုက်တဲ့အချိန်မှာကမ္ဘာထာနာစရိယတို့ဘာတို့နည်းနည်းလေးပြောရတာနဲ့ကျွန်တော်တော့ရိုးသားစွာပဲပြောတတ်တယ်အဲ့ဒီကျွန်တော်တော့ဘာမှမတတ်ပါဘူးတကယ်လည်းဘာမှမတတ်ပါဘူးတရားဓမ္မမှာဆိုတော့အပေါ်ကနေနင်းပြောသွားတာကြီးပဲကျွန်တော်တက်တို့လည်းနင်းသွားရင်တော့ပြဿနာဆိုပြီးကျွန်တော်ဖိတ်ခေါ်ခဲ့ပါဘူးဒီဆရာကြီးကြတော့အဲ့လိုမဟုတ်ဘူးပေါ့နော်ဟုတ်ကဲ့သူရဲ့စာအုပ်တွေ14ခုရှိပါတယ်ကျွန်တော်မှာစာတွေလည်းသူရေးထားတယ်တော်တော်ရှင်းတယ်စာအုပ်တွေကစာတွေကပေါ့เนาะဒါကြောင့်ကျွန်တော်ဖိတ်ခေါ်လိုက်တာဖြစ်ပါတယ်ကျွန်တော်ဟိုအကြောင်းပဲပေါ့เนาะဥစ္စာပြင်းပြီးရောဆိုပြီးကျွန်တော်မလုပ်ပါဘူးเนาะဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခုကလည်းဒီညလည်းဆရာတော်ရဲ့တက်နေတဲ့လူတွေပေါ့เนาะဆရာတော်ကရမိုက်ကိုတော်ပါတယ်ဟုတ်ကဲ့ဥစ္စာဒေါက်တာဇောတိကပေါ့เนาะအာယတနရမိုက်နဲ့ပဲသူကဘာတစ်ခုပဲရခဲ့တာဒီရဲ့ရမိုက်သင်္ကန်းစာအုပ်လည်းညမှာပြောင်းနားထောင်ပေးကြဖို့မြစ်တမ်းရခံပါတယ်။အားဆရာမပြောင်းဝင်လာပြီ။ပြောင်းဝင်လာပြီ။အေး။ဒါမှဆင်ပြေလားဆရာမ။ဆရာရဲ့အစီအစဉ်မီးပြတ်သွားတယ်ဆရာကြီး။ဩဆရာမရဲ့။ဟောဘာ။အားရအောင်ဆရာကြီး။ဆရာမတော့ကျွန်တော်ပါဘက်လေးတစ်ခုဝယ်ပေးထားမယ်။ကိုတောင်အဲ့ဒီပါဘက်ဆရာမဝယ်ပေးဖို့လုပ်ထားလိုက်။နောက်ပြီးတော့ဟိုနောက်အဆင်ပြေအောင်ပေါ့နော်ကျွန်တော်လုပ်ပါမယ်ဆရာမ။ဟုတ်ကဲ့ဟုတ်ကဲ့။ကဲအားဆိုဆက်တင်ပြီနော် Let's go ။ကျန်ပြီးလိုက်လားပညာဩ question ဩကင်းပြီးလိုက်လား။นี่เลยนะดิปัญญาเลยล่ะนี่เลยนะมีนะแล้วก็
In introduction le ji ya aw the milena pinya aw the question of milena has originally been written in northern India in Sanskrit or in some North Indian Prakrita and other whose name has not unfortunately Anash came down to us to ပြောတဲ့နာပါလဲဆိုဒီမိလိုင်နာရဲ့မူရင်းကျမ်းနေတာအိန္ဒိယရဲ့နောက်မြောက်ဘက်မှာတက္ကရာဘာသာနဲ့လည်းတွေ့မယ်ပါကတဘာသာနဲ့လည်းတွေ့မယ်ဒါပေမဲ့သူ့ရဲ့ order တော့ whose name has not on တွေ့ရဘူးတဲ့ဒါကိုပြောတာ but ဒါပေမဲ့ the original that is now lost in the land of is origin as well what now remains is the Pali translation of ဒါပေမဲ့လည်းမိလိန်နာကျန်းနဲ့ from Ceylon နဲ့အဲ့တီလိုတီဟိုကပဲ is traveled to other countries တခြားနိုင်ငံတွေကိုသွားလှည့်လည်သွားနေဆိုတော့ဒီနေရာမှာလှည့်လည်သွားတယ်လို့မသုံးတော့ဘူးတခြားနိုင်ငံတွေကိုလက်ဆင့်ခံပြီးဘယ်လိုရောက်သွားလဲဆိုရင်တဲ့နော် namely Myanmar and Thailand မြန်မာနဲ့ထိုင်းကိုရောက်လာတယ်ဗုဒ္ဓဘာသာရင်ကျေမှုတွေဖလှယ်ရင်းနဲ့ပဲဒီမိလိုင်နာကျန်းကလည်းမြန်မာနဲ့ထိုင်းကိုရောက်လာပုံရှိတယ် which was drive their Buddhism from Ceylon တီဟိုမှာဗုဒ္ဓဘာသာတွေထွန်းကားလာတဲ့အချိန်တုန်းကပဲ and what at a later date it was translated into preceptive local dialects or ဒေသီယစကားတွေကိုပေါ့မှီပြီးတော့မှပါဠိဘာသာဒေတာသုံးဘာသာစကားတစ်ခုအရင်အဲ့လိုပြောင်းပြောင်းလာလို့ပဲမိလိန်နာပညာကျန်ရတယ်သူတို့အမေးဖြေနေတယ်ပတ်သက်ပြီးသူဒေတာသူဒေတာเนาะအဲ့လိုဒေတာတွေမှာဒေတာသုံးအုံလင်းလေးကွဲပြားသွားနိုင်တယ်လို့ပြောတာ in china တရုတ်မှာလည်း true လည်းပဲ they have been found two separate work and title the boat of bhikkhu naga sena ဆိုတာအဲ့မှာ suddas ဖြစ်ရဆုတ်တာเนาะဒီရှင်နာကချိုင်းနာမှာကြတော့မိလိန်နာပညာကျမ်းကိုဘလို့နာမည်ပေးထားလဲဆိုရင်အရှင်နာဂတိနာတုတ်လို့ရေးသားဖော်ပြထားတာတွေတွေ့ရတယ်တဲ့ဘတ်ဒါပေမဲ့လည်းဝဲသား they are translation of the older resurrection ဆိုတာယိုရင်းတာတို့ပျက်စီးတာတို့နော်ဟိုဒီမှာကြရင်ဟိုကြဆင်းသွားတဲ့သဘောတွေမှာ resurrection လို့သုံးတယ် of the work ဒီညမှာ work what the treatise book နော်ပါလို့တုံးတာလေဆိုတော့ဒီညမှာ work ကိုကျမ်းအဖြစ်နဲ့တုံးသွားတာ then what then the one precept in pali or pali recession is difficult to ascertain တော့ပါဠိဘာသာတဖြည်းဖြည်းနဲ့မြတ်စွာဘုရားရှင်ရှိတဲ့အချိန်လုံးကတာပြောခဲ့တုံးခဲ့တဲ့အတွက်ပါဠိသည်တွင်ကျယ်ပြီးဘုရားရှင်ရှိတဲ့နောက်ပိုင်းမှာပါဠိရဲ့အပြောဘာသာကတဖြည်းဖြည်းပြတ်ဝဲသွားပြင်မယ်လေဒီလိုပေါ့ဆရာတော်တွေတုံးခုနှုံးခဲ့တဲ့ကြောင်းလေဘုရားရှင်ဟောတဲ့ဟာတွေကိုစတ္ထသံဃာညာတွေနဲ့တင်ထားရင်းနဲ့ဒီစာပေဆိုတာရှိခဲ့လားပါဠိကတဖြည်းဖြည်းပြောက်ွယ်လာတာနော်ဟောပါဒါပေမဲ့လည်း in the home of southern buddhism ဒီနေရာမှာ home of ဆိုတာအိမ်လို့မပြန်နဲ့ပါဠိရဲ့တကယ်မူရင်းစာတိနဲ့ကြီးဟာဘယ်ကလာလဲလဲ southern buddhism ဗုဒ္ဓဘာသာကိုယူလို့တဲ့လူတွေကအိန္ဒိယနိုင်ငံရဲ့တောင်ပိုင်းဒေသတွေမှာဆိုရင် the book is accepted လက်ခံထားတယ်ဘယ်လိုလက်ခံထားလဲ as a standard authority သူတို့စစ်မှီတဲ့စာရေးဆရာတွေဒါမှမဟုတ်ရင် second only to the Pali Pitakas Pali Pitaka တော်မှာသုံးနှုံးထားတဲ့ဟာတွေကိုပဲသူတို့တွေက southern buddhism သူတို့အိန္ဒိယတောင်ပိုင်းဒေသ buddhism ဖြစ်တတ်ဆက်လာတာเนาะ professor rich david rightly observed နောက်ဆိုရင် professor rich david ကဘာလို့ပြောထားလဲဆိုတော့ it is not merely the only work ဒီနေရာမှာ work ကိုဒီမှာမိဆိုလို့ပြန်တွေ့ရမယ် what the treatise book เนาะကျမ်းဆိုတဲ့အဓိပ္ပာယ်ပဲ compose ဖွဲ့စည်းထားတယ် among the northern buddhists တောင်မြောက်ပိုင်းဒေသမှာရှိတဲ့အဲ့တောင်ပိုင်းเนาะထေရဝါဒတွေကတောင်မြောက်ဒီလိုသူတို့ခင်မှာကွဲရင်ကွဲနေနိုင်တယ်ပေါ့အဲ့ဒီမှာသူတို့စုစည်းထားတဲ့ဟာတွေက which regard
တို့ဘာလဲမှတ်တမ်းတင်ထားတယ် which reference find the orthodox orthodox တချို့က orthodox လို့ဖတ်တယ်ဒါပေမဲ့ orthodox buddhist orthodox ဆိုဒီမှာအများလက်ခံတာဗုဒ္ဓဘာသာကိုအများလက်ခံတယ် of the southern school southern school ဆိုတာဒီနေရာမှာတောင်ပိုင်းမှာရှိတဲ့အဲဗုဒ္ဓထေရဝါဒဘာသာရဲ့အလို့ထောက်ခံတဲ့ school ဒီနေရာမှာ school ကိုကျောင်းလို့မသုံးဘူး school ဆိုတာ gain လို့သုံးတာ gain နေပေါ့နော်မြောက်ပိုင်းမှာရှိတဲ့ဖျားရှင် training မှာဆက်ပြီးတော့အဲ့တော့ဓမ္မမိတ်ဆွေတို့သိရမယ်ဒီနေရာမှာ gain ဆိုတာဘာတွေပဲဖျားရှင်မြတ်စွာဘုရားရှင် training မှာဆက်ပြီး3လကြာမှာနော်တန်ခါအဖွဲ့စည်းတွေမှာဆိုပေါ့နည်းနည်းပါပါပြဿနာလေးရှိလို့ first စံကာယနာပထမသင်္ကာယနာကိုတင်တယ်နော်နောက်ခါနှစ်တရာကြာလိုက်တဲ့အခါမှာဒုတိယသင်္ကာယနာကိုတင်တယ်အဲ့လိုတင်တဲ့အခါမှာအယူဝါဒတွေအမျိုးမျိုးကွဲပြားသွားပြီးခိုင်းရအနည်းဆုံးမဟာတန်ခိကခိုင်းဆိုပြီး35ခိုင်းလုံးကွဲသွားပုံရှိတယ်အဲ့ကြောင့်မို့တောင်ပိုင်းအယူစားမြောက်ပိုင်းအယူစားဆိုပြီးဖြစ်လာတယ်ဒီနေရာမှာ school ကိုခိုင်းလို့သုံးတယ်နော်အဲ့ခိုင်းနေကွဲသွားတယ်လို့ပြောတာ it is only one which has survived ဆိုတဲ့နေရာမှာဘာကိုပြောချင်တာလဲ survive ဆိုတာရှင်ကြံခဲ့တဲ့เนาะစကားဘာသာရဲ့အနေနဲ့သူတို့သုံးတဲ့အယူအဆတွေနဲ့ရှင်ကြံခဲ့တဲ့ at hot amsterdam နဲ့တချို့စကားတွေရတော့တဲ့စာပေတွေအနေနဲ့မှာပဲကြံခဲ့တယ်လို့သူတို့ပြောချင်တာအဲ့တော့ဒီမိလိန်ရာမင်းနဲ့ပတ်သက်ပြီးတော့အိန္ဒိယနိုင်ငံတောင်ပိုင်းမြောက်ပိုင်းမှာတက္ကရာဘာသာတွေပါကရဘာသာတွေနဲ့သူတို့เนาะတစ်ချက်သူတို့ရေးသားထားကြတယ်ဒါပေမဲ့စာရေးတွေနဲ့လည်းသိတာဆိုတော့မသိဘူးတဲ့နောက် original text ကတော့တဖြည်းဖြည်းနဲ့เนาะသူ early date ဆိုတာအစောဆုံးမှာပဲဖေဟိုရောက်သွားလဲဆိုရင်တီဟိုမှာလည်းတွေ့ရတယ်လို့ပြောတာအဲ့ဒီတီဟိုကမှတဆင့်ဖေဟိုရောက်လာတယ်မြမရဲ့ထိုင်းရဲ့ကိုရောက်လာတယ်အဲ့မြမနဲ့ထိုင်းမှာလည်းဒီဗုဒ္ဓဘာသာကြီးဖလှယ်တယ်ဘုရားရှင်ရဲ့တရားစကားတော်တွေနဲ့ယဉ်ကျေးမှုတွေဖလှယ်နေတယ်လေဒီမိလိန်သားကျန်ရှိခဲ့ပြီးသားပဲเนาะနောက်တစ်ခါတရုတ်မှာလည်းရှိခဲ့သေးတယ်တဲ့အဲ့တရုတ်မှာလည်းနာဂသေနာစုတ်တာလို့သူတို့မှတ်တမ်းတင်ထားတယ်ဒါသူတည်တူရဲ့အယူအဆလေးပေါ့နော်ဒါမိလိန်ကကျန်တဲ့ပတ်သက်လို့เนาะအဲ့ဒါလေးနည်းနည်းသိရမယ်နောက်ထပ်တစ်ချက် secondly နောက်တစ်ချက်ပေါ့နော် he was very learned အဲ့တော့ objective သူ့ရဲ့ရည်ရွယ်ချက်လေးကဘယ်လိုလဲဆိုရင် this is well known တဲ့အရန်ထင်ရှားတယ် and the last book of the minor discourses ဆိုတာသိငယ်တဲ့ဟောကြားထားတဲ့တရားစကားတော်တွေပါလဲဆိုရင် minor သိငယ်တဲ့ကျမ်းဆိုတာဘုရားရှင်ရဲ့ခုတ်တကနိငယ်တဲ့မှာတဲ့ဒီမိလိန်နာပညာကျမ်းဟာထင်ရှားကြော်ကြလို့သူ့ကိုထည့်ထားတယ်လို့ပြောတာ it means question of kin မိလိန်နာပါတယ်လေမိလိန်နာဟောကြားခဲ့တဲ့တရားတော်တွေဟုတ်တကနိငယ်တဲ့မှာသုံးထားတယ် an arahat ကတော့သိပြီးသားပါပဲဓမ္မမိတ်ဆွေတို့နာဂစေနာယဟန္တာဖြစ်သွားတဲ့အရှင်နာဂတိနာ answer ဖြေထား this question မိလိန်နာမင်းမေးတဲ့မေးတွေအားလုံးကိုအကုန်ဖြေထားတယ် by the king who rule yonaka country ရဲ့အဲ့အချိန်တုန်းကအဲ့မိလိန်နာမင်းကခင်ဗျာဓမ္မအုပ်စိုးခဲ့လဲဆိုရင်ယောနကတိုင်းပြည်မှာ it happens about 500 years လွန်ခဲ့တဲ့နှစ်ပေါင်း900လောက်ပြီလားတဲ့ after the buddha parinibbana ကမြတ်စွာဘုရားရှင် parinibbana ဆံပြီး passing away ဆိုတာနော်ဘုရားရှင် parinibbana ဆံပြီးလေရတဲ့ he was very learned and highly skilled ဆိုတာတင်နေကကျွမ်းကျင်နော်အဲ့ချိန်တုန်းကဟိုလွန်ခဲ့တဲ့ဘုရားရှင် parinibbana ဆံပြီးနှစ်ပေါင်း900လောက်ပြီလားသူဟာပညာလက်တက်တယ်စွမ်းရည်တွေနဲ့လည်းပြည့်တယ်ဒါကြောင့်မို့ in the art of devating devating ဆိုတာအမှန်တယ်ဆိုရင်တော့သူဟာမေးမြန်းတာကတိကတံပေးတာအဲ့ဒါကိုဘာလို့အခုခေတ်မှာသုံးရတယ်ဆိုလို့ရှိရင်စကရေလူဝဲလို့ဘာလို့ပေါ့အဲ့နေရာထဲမှာ debate လို့သုံးတယ်နော် debate ဆိုတာမေးမြန်းတာသူဟာကတိကဖက်နဲ့ဘာလို့မေးမြန်းလဲရှင်နာကတေနာကိုမေးတယ်တဲ့ the finaraven naga tena အရှင်နာဂတေနာတေနာလည်းအဖူလီ accomplish ပြီးပြည့်စုံအောင်သူမေးသမျှမေးလို့နေကိုပြီးပြည့်စုံအောင် at မမျိုးေးဒါလုပ်ပြီပေါ့ at fully accomplish arahat ယဟန္တာဖြစ်သွားတဲ့အထိတဲ့သူ
तू आ यहाँ ना फिर बिदा सो तू मेरे में आम मेरे को आलों को कंपनी नहीं है रे was on a visit to sagala ไอ้ sagala time มา at the request of the sangha sangha อภเวศีเนี่ย เนาะ นี่เหล่านามิน ชื่อเดียว तू ยောက်ลาได้คํามาเว้ย กินมิเหล่านา นี่เหล่านามิน อ่ะ who wanted to have some point तू आ party โยนนี่แหละ some point สว่าใต้เยี้ยจี้ได้เฉ็ดเล็ดนี่เนี่ย on the dhamma qualifying สว่าธรรม เนี่ยปัดแต่แน่ๆแหละ ဖြည့်တယ် तू โลจินเนี่ยแหละ โลจินเนี่ยด้วย तू आ act สว่าเน้တယ် do mele the finale ban na ga tain na shin na ga tain na au me de excuse question concerning with the nature of man lu re lu re ye tbo tma wa ne patat pi yo his survived after that lu re ya te de te de ka ma lu re ye bwa ne patat pi yo khat khe nan ne de ha ya dhamma a chang nei ne blo patat ni le tu ti chin ne ai lo ti ne ha le wo tu a swan ye de le yong ye de ne pye de lu lo shin na ga tain au me de shin na ga tain ya le ตุยะเตียะริอารมณ์มาลงไปเลยส่วนဖြည့်ไปได้บาลุဖြည့်နိုင်တယ်သူကယဟန္တာပုဂ္ဂိုလ်ဖြစ်နေလို့တဲ့ and other doctrine accept တော့တချို့တရားသဘောတွေမှာလည်း accept သူတို့ဆက်ဆက်နေတဲ့ of the dhamma တရားနဲ့ဆက်ဆက်နေတဲ့ဟာတွေပေါ့เนาะ the finale ban nagasena give him satisfaction ခြေနဲ့လောက်အောင်ဖြည့်ပေးတာ replies သူခြေနဲ့လောက်အောင်ပြန်ပြောပြီးတော့မှာ on each question ask ပြီးရင်သူခြေနဲ့ပြီး damage to ang video နောက် ထပ် မေးခွန်းတွေကို ထပ် ထပ် မေးလေးရှိတယ်တဲ့ this erudite question and answer on the teaching of the Buddha are compiled into the book known as nilaina pinya tu ba phaya ho chan naw ma hoh bu da ba mai le shin na ga tain ha bidaka daw ri ne sain ne chan ni ne a thaut tha pya pya bi phie de twe phaya ho chan ma the pi de da chang mlo nilaina pinya chan lo thin sha de ကြောက်ကြတယ်ဒါပဲအဲ့တော့ဓမ္မမိတ်ဆွေတို့အဲ့မိလိန်နာကျမ်းနဲ့ပတ်သက်ပြီးတော့မိလိန်နာကျမ်းဒီပြဿနာပေါင်း 230ဆိုကျမ်းပေါင်း230လောက်ရှိတယ်ခါထာအပိုက်တွေနဲ့ပေါ့အဲ့ဒီပိုက်တွေကိုမှသူကဝက်ကအားဖြင့်ဘယ်လောက်ထိခွဲထားလဲဆိုရင် 24 ဝက်လောက်ခွဲထားလာအဲ့တည်းမှာမှအခုဓမ္မမိတ်ဆွေတို့ဒီဒီ course မှာ 3 ခုလောက်ပဲ တော့ အဘိဓမ္မာသဘောနဲ့လည်းတက်ရောက်နေမယ် အဘိဓမ္မာရှုတော့မှာလေ ชุโลยาเมหะเลยนะบ่เนาะธรรมะเมษีโหลเดชาชิ่ญญาวะเมอะกูอะเพียงซอลานิแอคทิวิตี้สมาธิปัญญาสมาธิสมาธิธรรมะเมษีโหลจาวุ้งเนี่ยจ้ะเวสมาธิดิแท้สมาธิอากองเนี่ยลูกกูรันยะเปาะจ้ะเลยสมาธิซอบาเลยเหงญาเหงจันน่ะถ้าส่วนยินสมาธิอ่ะตีญีเจเหงจันเนี่ยถ้าเวล่ะหอบุดีเนี่ยมาจ้ะเองจี้ฮู้แหละตะบอเลยสิเลย ဖျားရှင်ဟောတဲ့တရားတော်တွေရဲ့အဆုံးအဆုံးတိုင်းမှာသီလသမာဓိပညာပဲသူတွေရတယ်အဲ့တော့စမာဓိစမာဓိတွေကြီးမှုပြပြထန်းခြင်းเนาะပညာသမာဓိနဲ့ပတ်သက်တဲ့အမေးတွေကိုသူဘာလို့မှာလဲမေးမှာတဲ့ဒါဆိုရင်မေးမယ်ဟေးဆိုတော့ကဲရာဂျာဒါရိုမန်ရိုမန်တွေရေးထားတာเนาะဓမ္မမိတ်ဆွေတို့ရာဂျာအာဟာဘန်တီနာဂစေနာကိန်လက္ခဏောစမာဓိ สมาธิติปมุขลักษณะมหาราชาสมาธิเยเกสิกุศลธรรมสัพเพเตสมาธิปมุขาหุติสมาธิปมุขาหุติสมาธิเถนะสมาธิปโณนะสมาธิตัปปราราติจาปาลิภาษาโอเวธรรมเมษีโหลบาลุกาละเลยส่วนโรมันเนี่ยปาลิติ အတန်ပဲရှိရတယ်အခရာမရှိဘူးမြန်မာနဲ့တွေ့ရင်မြန်မာလို့သုံးမယ်အင်္ဂလိပ်နဲ့တွေ့ရင်အင်္ဂလိပ်နဲ့သုံးမယ်ရိုမန်နဲ့တွေ့ရင်ရိုမန်ဘာသာနဲ့သုံးတယ်အခုဒါဓမ္မမိတ်ဆွေတို့ပါဠိလိုပဲရိုမန်ဘာသာနဲ့သုံးတာရာဂျာရာဂျာဆိုတာဘာလို့ပြောတာလဲမိလိန်နာမင်းကြီးကိုပြောတာเนาะမင်းကြီးတီမင်းကြီးတီဘာလို့ရင်ညွှန်လဲရဖာဘာလို့လုပ်လဲဆိုရင်မိလိန်နာကိုလုပ်တယ်အာဟာအာဟာဆိုတာ
ေရအရှင်ဖျားတဲ့နာဂစေနာအရှင်ဖျားနာဂစေနာတဲ့ကိန်းလက္ခဏောဒါဆိုရင်ဓမ္မမိတ်ဆိုလို့ကိန်းလက္ခဏောကိန်းလက္ခဏောဒီကိန်း plus လက္ခဏောကိန်းကောကာကိန်း interrogative နော်ပုံစံဝကြတယ်သုံးတဲ့အခါမှာကောကာကိန်းကိန်းဆိုအဖဲအကြောင်းညာလဲအဖဲအရာလဲလို့ပြောတာကိန်းလက္ခဏောအဖဲလက္ခဏာကိန်းတို့သုံးလိုက်ပြီဆိုရင်မိဘဝကြဖြစ်သွားတယ်
ိန်လက္ခဏာဘလို့လက္ခဏာရှိတယ်လေစမာဓိတိတမာရီတမာရီကဘလို့လက္ခဏာရှိပါသလဲဆိုပြီးတော့နေထားတာအဲ့ဒါမို့အိဆာကြောင့်ဒီဝါချာအာဟဓာန်ထေနာဂစေနာကိန်လက္ခဏာစမာဓိတိအဲ့တော့ဒီတိုင်းပါတာလေးပြန်မြင်ရရင်ရှင်ကနာဂတေနာဟိုတမာရီဆိုတဲ့လက္ခဏာဟာတဲ့ဘလို့အကြောင်းအရာတွေများရှိပါသလဲဆိုပြီးသူကပြီးလိုက်တာအဲ့တော့မှစမာဓိတမာရီဆိုတာရေရေတို့တေတို့အဲ့ဒါဓမ္မမိတ်ဆွေတို့အဲ့ဒါတွေကကြာတော့သာပိုင်းနေနဲ့ဆိုင်သွားပြီနော်ရေဒီသောတာတန်အဲ့လိုမျိုးရေတို့တေတို့ဆိုတာဓမ္မမိတ်ဆွေတို့ဘာလုပ်ထားရလဲအနှွားဤနန်းစာကိုဝိပတ်တော်ထားတဲ့အတွက်ပါဠိဒီဘာသာစကားတစ်ခုဖြစ်တဲ့အတွက်ဓမ္မမိတ်ဆွေတို့ဘာလေးဖြစ်ရမလဲဆိုရင်ဒီပုတ်ခွဲတက်ခွဲတွေကလည်းသိရမယ်နံအကြောင်းအရာတွေကရိယာအကြောင်းအရာတွေကလည်းကြက်ရမှာဒါတွေကကြက်ထားမှမြင်တယ်ဒါအိမ်မဲ့လည်းပါဠိစာပိုင်းတစ်ခုကိုကြည်ကြည်ညံ့ညံ့လေ့လာထားရင်တော့သူကပါဠိမှာအတော့အနှုံးဒီအခန်းနဲ့အခန်းစွာအကျဉ်းချင်းဖန်ဖန်အဲ့အကျဉ်းချင်းဖန်ဖန်ကိုပါဠိလိုပုနာပုနံလို့သုံးတယ်အကျဉ်းချင်းထက်ထက်ပါတဲ့အတွက်ဓမ္မမိတ်ဆွေတို့ပါဠိစာပိုင်းဒီဘိုင်းလောက်ကိုကောင်းကောင်းရလိုက်လို့ရှိရင်ဒီစကားလုံးတွေကတစ်ဖြည်းဖြည်းတွင်ကျလာပြီးသိပါမှာပေါ့နော်ဒါနာနည်းတွေအရာသွားမယ်ဆိုရင်တော့ကြက်ရမယ်ဒါပဲရေနော်ရေဆိုတဲ့အဓိပ္ပာယ်အကျဉ်းကေစီအချို့သောကုသလကုသိုလ်တရားကုသိုလ်ဓမ္မအဲ့တော့ကုသလာဓမ္မတွဲတယ်ကုသိုလ်တရားတွေရာတချို့သောကုသိုလ်တရားတွေရာစပ္ပေတိစပ္ပဆိုတာအလုံးစုံပြောတာစပ္ပေတိအလုံးစုံသောတရားတို့သည်စမာဓိပမောက္ခဟွန်းတိတမာဓိရရင်ဘာဖြစ်နေလဲဓမ္မမိတ်ဆွေတို့သိရမယ်နော်တမာဓိပမောက္ခဥပမောက္ခလို့သုံးတယ်ပမောက္ခဆိုတာအကြီးဟူးပဲပမောက္ခသည်အဲ့ပမောက္ခအစင်းသက်လာတယ်သမာရိယသမာရိပမောက္ခသမာရိယအကြီးအမှုပဲဟွန်းတိဆိုတာဖြစ်တယ်လို့ပြောတာအဲ့ဒါဆိုဟွန်းတိဒီဓမ္မမိတ်ဆွေတို့ဒီမှာတတိထားလိုက်ပါဟွန်းတိဆိုတာကရိယာပဲဒါဆိုရင်အဲ့ကရိယာကိုဘမတော်တွေ့ရတယ်ဓမ္မမိတ်ဆွေတို့ကရိယာဒီခုနှစ်ခိုင်းရှိတယ်ဒါ first conjugation first division တွေကပထမကရိယာခိုင်းကာကြီးတွေကဟွန်းတိဘာနဲ့ဝိဘတ်တော်တာလဲကရိယာဝိကံ၅မျိုးလေးရပစ္စုပ္ပန်နဲ့เนาะမိမစီတာ TND အဲ့မှာဟောဟူဓာတ်အဲ့ဒါဆိုရင်ဟွန်းတိတိဘယ်လိုဖြစ်လာလဲဟူဓာတ်ကဖြစ်လာဒါဆိုရင်ဟူကို conjugational sign added to the root ဆိုရင်ဟောဟောကိုမိမစီတာ TND လေးရတော့ဆက်လိုက်ရင်ဟွန်းတိဆိုတာဖြစ်ပါတယ်အဲ့တော့ဓမ္မမိတ်ဆွေတို့ဒီနေရာမှာတော့ဟွန်းတိဆိုတာဖြစ်တယ်ဖြစ်ဤတမာရိပမုခဟုတ်တယ်။သမာဓိပမုခ္ခာကအကြီးအမှုအဲသမာဓိကအကြီးအမှုဖြစ်တယ်လေ။နောက်ကသမာဓိဒိဋ္ဌာ။ဒါဆိုရင်သမာဓိဒိဋ္ဌာ။သမာဓိ plus ဒိဋ္ဌာ။ဒိဋ္ဌာညှုပ်တာညှုပ်ကိုင်းတာ။ဒီနေရာမှာသမာဓိဒိဋ္ဌာသမာဓိကညှုပ်ကိုင်းနေ။သမာဓိပောနာ shine ကိုပြောတာ။သမာဓိပပလာပပလာဒီနေရာမှာတောင်ဆိုတဲ့သဘောတောင်နေမှာသူရဲ့စင်ကြေရောရှိလို့ပဲသမာဓိဟာညှုတ်ကိုင်းကုန်တယ်တိဖြစ်တယ်အဲ့တော့သမာဓိဟာတိအကြီးအမှုလည်းဖြစ်တယ်သမာဓိဟာတော့အကြီးမှုတို့အကြီးအမှုနေရာမှာလည်းပြတ်ထန်းတယ်ဥညွတ်တဲ့နေရာမှာလည်းပြတ်ထန်းတယ်ကိုင်းဆိုင်တဲ့နေရာမှာလည်းပြတ်ထန်းတယ်ကိုင်းကုန်လေရှိုင်းကုန်လေဆိုပြီးတော့တော့ပါဠိတော်အရာဆိုအမှန်တကယ်တော့ဗမာလိုချုပ်လိုက်ရင်ကိုင်းရှိုင်းနေတာပဲပြီးပြီဒါမဲ့သူကြတော့သမာဓိဒိဏမြတ်စွာဘုရားရှင်ရဲ့တရားတော်ရဲ့ကျမ်းအကျယ်တွေရပါပြည့်လေဆိုရင်အကျယ်တွေပြတယ်ခုပြီးတခုနော်အဲ့တော့ကိုင်းကုန်လေရှိုင်းကုန်လေဆိုပြီးတော့ဗမာမိတ်ဆွေတို့ပြတာအဲ့တော့ဒီဒိဏမင်းရင်မေးတာဒီကာကလေးတစ်ခိုက်ကိုဖတ်ကြည့်လိုက်လို့ရှိရင်သမာဓိရာဘယ်လိုလက္ခဏာရှိတယ်လဲအဲ့တော့ရှင်နာဂပင်ရဲ့ပြန်ဖြေတယ်။တမာရီဆိုတာကြီးမှုပြထန်းတဲ့လက္ခဏာ။ဒါဆိုရင်ကြီးမှုပြထန်းတဲ့ဆိုတာဘာကိုပြောတာလဲ။သူကပြန်ရှင်းပြတယ်။တမာရီဒီကြီးမှုပြထန်းတဲ့ဆိုတာအကြီးအမှုလည်းဖြစ်တယ်။ကိုင်းတယ်၊ရှိုင်းတယ်၊ဥညွတ်တယ်တဲ့အဲ့ဒီအချက်လေးပဲ။အဲ့ဒီသဘောကိုပြတယ်တဲ့တမာရီဆိုတော့ပြောတော့ဒီလိုက်ရမင်းကသိကျင်တဲ့မရှိသေးဘူးဒီမှာ all the man အဲ့တော့ဒီမှာမိတ်ဆွေတို့နော် all the manဥပမာဆိုတာဥပမာတဲ့ပရောဟိတိဥပမာထပ်ပေးအောင်တဲ့သူ့တမာရီနဲ့ပတ်သက်ပြီးဘာဖြစ်လဲဥပမာလေးထပ်ပေးအောင်တဲ့ဆိုပြီးထပ်တောင်းလာဥပမာလေးထပ်တောင်းတော့အခါကျတော့
ရှင်နာဂဘိန်ရဲ့သူ့ဥပမာတစ်ခုထပ်ပေးတယ်ယထာမဟာရာဇာကုထာခရသယာကာစီဂောပါနာစီယောသဗ္ဗတာကုထံခာမဟွန်တိကုတနေနာကုတစမနောဆရဏာကုတံတာဆံအကမက္ခယတိဧဝမေဝခောမဟာရာဇာရေကေစီကုသလာထမသဗ္ဗေတေသမာရိပမောခာဟွန်တိသမာရိဒိနာသမာရိဘောနာသမာရိတပ္ပရာရာတိအဲ့တော့သူကနောက်ထပ်တစ်ခုထပ်ရှင်းပြလိုက်တာအဲ့ဒီတစ်ပိုက်ကလေးပေါ့ဒီမှာလေးဆိုတော့เนาะဥပမာတစ်ခုထပ်ပြရတယ်သမာရိဆိုတာအကြီးမှုဖြစ်တယ်သမာရိကတိုင်းနေဆိုင်နေညွတ်တယ်ဥညွတ်တယ်ဒါနဲ့မဟုတ်ဘူးမလို့ရည်သေးဘူးနောက်ထပ်တစ်ခုဥပမာထပ်ပြဆိုတော့ဗျာမင်းကြီးဆိုပြီးဥပမာထပ်ပြရယ်เนาะကုထာခရသကုထာခရသဆိုရဲထိပြရမမေးစေလို့ဒါတော့မလို့အတိအကျနဲ့ပြန်ရင်စုစ်မွန်ချွန်တက်ထားတော့အိမ်ဒါဆိုရင်စုလင်မွန်ချုံတက်ထားတဲ့အိမ်ဘာအိမ်ကိုပြောတာလဲဒါဆိုရင်အိမ်တဲ့အိမ်မှာဓမ္မမိတ်ဆွေတို့စုလင်မွန်ချုံဆိုတော့ခိုင်းလိုက်ရလားအိမ်မှာခေါင်းမိုးတို့ထုတ်တန်းတို့အိမ်ကြီးကိုစောက်လိုက်လို့ရှိရင်ခေါင်းမိုးအရင်ဆုံးချိန်ရမယ်သူ့ကိုချုပ်ထားတယ်ထုတ်တန်းရှိလားခေါင်းမိုးတို့တန်းတို့အေးအဲ့ဒါကိုပြောတာကုထာကာရဆာတဲ့ယာကာစီယာကာစီဆိုတာအကျင့်အချင်းတို့ဒီရှိကုန်ကြီးရဲ့ဒီနေရာမှာသူ့ရဲ့ပါဠိသဘောအရဆိုအချင်းအကျင့်အချင်းအချင်းဆိုတာပါလေ။ယာကာစီခောပါဏစီရောအချင်းအချင်းအချင်းဒီတန်းတို့ထုတ်တန်းတို့နဲ့ချုပ်ထားတဲ့အရာကိုသုံးတာ။ပါဠိမှာဆိုရင်တော့အချင်းလို့သုံးတယ်။သဗ္ဗတာသဗ္ဗတာအလုံးစုံသောအဲ့အချင်းဒီတာဆိုတာစစောကခေါင်းမိုးမှာချုပ်ထားတဲ့တန်းတွေရဲ့အချင်းအချင်းတွေရာဟုတ်။ကုတံခါမကုတံခါမဘာတွေလဲ။စုလင်မုံချုံရဲ့အထွတ်ကိုရောက်တယ်လို့ပြောတာစုလင်မုံချုံရဲ့အထွတ်ဆိုတာအထွတ်ဒီခင်ဗျာမှာခေါင်းမိုးဆိုတဲ့သဘောကိုပြောတာကုထန်တာဆံကုထန်တာဆံဟောဓမ္မမိတ်ဆွေတို့ဒီမှာကြည့်ရမယ်ဘောပါနာစီယောသဗ္ဗတာကုထံကာမဟွန်တိကုထနေနာနေနာဆိုတဲ့သဘောတည်းကုထနေနာဆိုတာအထုတ်ကိုမလုပ်တာလေအဲ့ခေါင်းမိုးရဲ့အထုတ်ကိုဥညွတ်ညှုတ်ပိုင်းတာကုထစမရနော်ကုထစမကုထစမောဆရဏကုထစမောဆရဏပြီးအထုတ်မှာစုယုံတယ်စုယုံတယ်ဆိုခေါင်းကိုချုပ်တယ်ဆိုတဲ့သဘောကိုပြောတာကုထံကုထံတာဆံအဲ့ဒီအထုတ်ကိုတဲ့အချင်းတစ်ဝါးနေလေအကမက္ခယတိတဲ့အကမက္ခယတိညတ်ဤဟုဆိုရတကယ်ဘူးဘာပြောလဲအဲ့တော့ဓမ္မမိတ်ဆွေတို့နည်းနည်းရှုပ်သွားမယ်နော်စောစောတုန်းကဓမ္မကူဟာတမာရီဒီကြီးမှုတယ်ကိုင်းဆိုင်တယ်ညှို့ကိုင်းတယ်ဆိုတဲ့အဖြေပြောကွာနောက်ထပ်ဥပမာကိုပြောပြတာဓမ္မမိတ်ဆွေတို့အိမ်တအိမ်မှာအိတ်တိန်ဆောက်တော့မယ်ဆိုအိတ်အိတ်တိန်ရဲ့ဆုလင်မုံချိုးဒီခေါင်းရဲ့အချုပ်ပဲเนาะဒီတန်းပဲတဲ့အဓိပ္ပာယ်လေးကတူလေးเนาะသူ့ရဲ့ပါတီတဘောရတာအနက်တွေကကျေပြန့်တာအိမ်ရဲ့ထုတ်တန်းမရှိလို့ရှင်အချုပ်မရှိလို့ရှင်ဒီမှာလေးဆိုတော့ရပါမလားအိတ်တိန်ဆောက်ပြီးချုပ်တန်းရှိမှာပါဗျအဲ့ဒီချုပ်တန်းပြီးဘာနဲ့ခိုင်းခိုင်းပြလိုက်လဲဆိုရင်တမာရီပဲတဲ့အမှုဒီမှာထပ်ထပ်ကြလေတဲ့သူကအကန်နဲ့အကန်ဆိုတာခုနပြန့်တယ်စမာရီပမုခစမာရီအင်းနာသမာရိပေါ်နာကိုဖြစ်လာတာအဲ့တော့ဒါဆိုရင်စစောကပထမမေးတဲ့အထက်ထဲမှာလေဓမ္မမိတ်ဆွေကိုသိရမယ်ဒီရတွေကဘာဖြစ်သွားပြီလဲဆိုတော့ဓမ္မမိတ်ဆွေတို့ကြားရသေးလားကြားရပါတယ်အဲ့တော့တော့ကြားပါရဲ့ဆရာအဲသမာရိရဲ့အနေနဲ့ပြောလို့သမာရိဆိုတာချင်းမှုပြဟန်ခြင်းပဲအဲ့သမာရိပေါ်မှာကမ်းရတယ်ရှမ်းရတယ်ညွတ်ရတယ်ဆိုတဲ့သဘောကိုသူကနောက်ဥပမာတစ်ခုမေးလို့နောက်ဥပမာအိမ်ခေါင်းမိုးရဲ့ဥပမာပြီးလိုက်တာအိမ်တအိမ်ဆောင်ရင်အိမ်ရဲ့ဆုလင်းနှုံးချုံနေရအိမ်တအိမ်ကိုချုပ်ထားတာပဲတဲ့ခေါင်းအချုပ်ရှိမှာဒါဆိုရင်ဓမ္မမိတ်ဆွေတို့တရားအလုံးရဲ့သဘောတည်သမာရိရှိမှာဓမ္မမိတ်ဆွေတို့ဘလောက်တရားတွေကျင့်ကြံတရားစာတွေရရသမာရိဆိုတဲ့သဘောတရားကိုနားမလည်ရင်
မရဘူးအဲ့တော့တမာရီဒီအချုပ်ပဲဆိုပြီးဒုတိယဥပမာကိုပြောတာနော်အဲ့တော့ဒုတိယဥပမာကိုပြောတယ်နောက်ထာ तू ကကျင့်နေသေးလားမကျင့်နေဘူးဘိန်ရောတဲ့ဘိန်ရောဆိုတာထို့တဲ့လွန်၍တဲ့ဒါတော့ရှင်သာကတိကရှင်းပြအော်သူကမကျေနပ်နိုင်သေးဘူးအဲ့တဲ့လွန်နဲ့ဩပမံဥပမာဦးတဲ့ကရောဟီတိတေအောင်နဲ့เนาะအဲ့တော့ဓမ္မမိတ်ဆွေတို့ဒီဟာတွေဒီဒါပါဠိရဲ့နှံပုတ်တွေကရိယာတွေလေကရောဟီတိကရဆိုတာပြုလုပ်တာเนาะအဲ့ဒါကိုပိစုံပံဝိပံမှာတော့တွတ်ထားတာအဲ့တော့နောက်ထပ်ဥပမာကိုထပ်ပြီးအောင်နဲ့ဆိုတော့ဒါရှင်းနာကတိရလဲသူ့ကိုညင်လာမညင်ဘူးเนาะထပ်ပြီးမှာယထာยถาဆိုတဲ့အဓိပ္ပာယ်ဓမ္မမိတ်ဆွေတို့ဘာဖြစ်လဲခဏခဏမတွေ့ဘူးလားတွေ့တယ်เนาะအကျင်ကဲ့သို့မဟာရာဇာမဟာကြီးမြတ်တဲ့ရာဇာမင်းကြီးတဲ့ကောစီကောစီရာဇာဆိုတာတစုံတယောက်သုံးမင်းဟာစတုရင်စတုရန်ဂိနီယာစတုဆိုတာဓမ္မမိတ်ဆွေတို့၄ပါးကိုပြောတာเนาะစတုဆိုတာစတုရန်ဂိနီယာ၄ပါးရှိသောစေနာယစေနာယဆိုတော့ဒီညမှာဓမ္မမိတ်ဆွေတို့အဲ့စေနာသည်နတ်ဘုတ်ဖြစ်သွားပြီ။စေနာဆိုတာစစ်တပ်လို့ပြောတာ။စတုရင်ဂိနီယာစေနာယစစ်တပ်၄ပါးရှိတယ်တဲ့စိတ်အင်္ဂါ၄ပါးရှိတယ်မြင်းကြီးတဲ့စက်ထိန်အတူတကွစံဃာမန်နော်စံဃာမန်စစ်မြေပြင်ကိုဩတရေယဩတရေယဆိုတာခြိတက်တယ်ဒါဆိုရင်စစ်တိုက်တဲ့အခါမှာနှီးစစ်မြေပြင်ကိုခြိတက်တယ်တဲ့ခြိတက်တဲ့အခါမှာဘာနဲ့ခြိတက်တယ်စစ်အင်္ဂါ၄ပါးနဲ့ခြိတက်တယ်တဲ့ဒါဆိုရင်အဲ့စစ်အင်္ဂါ၄ပါးအဖားလေးလဲစက်ပါကွာအလုံးစုံသောစေနာစစ်တပ်တွေဟာဘာစစ်တပ်တွေလဲဟတ်တီဆိုတာဒီနေရာမှာစင်တက်နောက်ကအဆာအဆဆိုတာမြင့်ကိုပြောတာမြင့်တက်ရထဆိုတာရထယထာရထာဆယထာတက်ပတ္တိဆကဲပတ္တိဆိုတာဘာလဲဒီမမိတ်ဆွေတို့ချေလင်တက်เนาะချေလင်သူရဲကောင်းနေအဲ့တက်ဒီတပ်ပပမုခာအဲ့တော့စင်တက်ဒီမြင့်တက်ဒီเนาะနောက်တစ်ခါယထာတက်တွေခြေလင်တက်တွေနဲ့သူတို့စိတ်အင်္ဂါ၄ပါးနဲ့ခြိတက်တယ်လေတပ်ပပမုခာတပ်ပပမုခာဆိုတာအဲ့တပ်ပပမုခာဒီပမုခာအကြီးဆုံးပဲတပ်ပပမုခာဆိုတာအဲ့တက်စိတ်အင်္ဂါ၄ပါးတက်ထဲမှာအကြီးဆုံးဒီဘယ်သူဖြစ်မလဲမင်းပဲဖြစ်ရမယ်လေမင်းကအချုပ်ပဲအဲဒါကြောင့်ပေါ့ဘာဝေယုံဘာဝေယုံဆိုတဲ့အိဗေကဖြစ်ရပြီးတန်နေနာတပ်ပေါ်နာတပ်ပနော်တပ်ပဖွလာတန်ရေဝအနုပါရိယအနုပါရိယရေယုံပါအနုပါရိယရေယုံအစင်လိုက်တယ်အဲ့တော့ဓမ္မမိတ်ဆွေတို့သူနောက်ထပ်ဘိယောဥပမာကရောဟီတီရဲ့နောက်ထပ်အချက်တစ်ချက်ပြောဦးပါနောက်ထပ်အချက်တစ်ချက်ပြီးပါလေနောက်ထပ်အချက်တစ်ချက်ပြီးတမာရိဆိုတာဓိတဲ့ကောင်းတဲ့အချက်မရှိတော့ဘူးလားနောက်ထပ်တစ်ချက်ပြောဦးဆိုတော့ထပ်ပြီးလိုက်တဲ့အခါမှာစစ်မြေပင်မှာစစ်တိုက်တဲ့အခါမှာစစ်အင်္ဂါဘယ်နှပါလဲဆိုရင်၄ပါးရှိတယ်။အဲ့ဒီ၄ပါးနဲ့စင်တက်တို့မြင်တက်တို့ရထတက်တို့ခြေလင်တက်တို့နဲ့တက်တယ်။အဲ့ထဲမှာအဲ့၄တက်စလုံးကိုအုပ်ချုပ်တဲ့အကြီးမှုတွေဘာလို့လဲ။မင်းလည်းဖြစ်မှာပေါ့။အဲ့မင်းကိုဘာနဲ့ခိုင်းလိုက်ကြလဲ။တမာရီနဲ့ခိုင်းလိုက်။အဲ့တော့မိလိုက်နာမင်းဟာတမာရီအကြီးမှုပြထမ်းတယ်ဆိုတဲ့အနက်တိတ်ပဲ။ဘာလဲလို့သူ့ကိုစောင့်ပြီးလိုက်တဲ့အခါမှာရှင်နာကတိမ်ရဖြေးပြီးသားတမာတိရကြီးမှုတယ်ကိုင်းတယ်ရှိုင်းတယ်ညွတ်တယ်ဆိုတဲ့အထိပဲကိုပြောပြတယ်ဒါပေမဲ့သူမရဘူးဒုတိယအချက်လေးတယ်အိမ်ရဲ့ခေါင်းမိုးထုတ်တန်းနဲ့ရှင်းပြတယ်ထပ်ပြီးဘိန်ရောဥပမာကရောဟီတိထပ်ပြအောင်ဆိုတဲ့အတွက်ထပ်ပြတော့ပါလေစစ်တက်မှာစစ်မြေပြုံသွားရင်စစ်အင်္ဂါပထမပါးနဲ့သွားတယ်ဒီပါးနဲ့သွားတယ်စင်တက်မြင်းတက်ယထာတက်နော်အဲ့လိုမျိုးတက်တွေနဲ့သွားတယ်အဲ့ထက်မှလည်းကြီးမှုတဲ့သူဒီဘယ်လိုလဲဘူးလဲဆိုရင်မင်းတဲ့လေအဲ့ဒါမင်းဟာတမာရီနဲ့နိုင်ပြတာဟုတ်လားဒါဆိုရင်တမာရီဒီကြီးမှုပြထန်းကြီးရဲ့အထိတ်လေကိုဘာလုပ်ပါလဲဆိုရင်ဖော်ဆောင်ထားတယ်အဲ့တော့ဓမ္မမိတ်ဆွေတို့ဒါဆိုရင်တမာရီဟာအချုပ်ပဲအာလုံးတရားအာလုံးရဲ့အချုပ်ပြီးတမာရီပဲဒါဆိုရင်တမာရီမဖြစ်မရှိရနဲ့ရပါမလားမရဘူးတ
တမာရီဒီဘာလို့ဖြစ်လဲဒီတရားသဘောအားလုံးရဲ့အချုပ်လို့သူကပြောခြင်းနော်နောက်ဆိုရင်တရားသဘောအားလုံးရဲ့အချုပ်ဒီတမာရီမရှိဘဲနဲ့ဘယ်တရားသဘောမှမဖြစ်လာနိုင်ဘူးတဲ့အဲ့မို့ဒီမိလိန်ကပညာဆိုပြီးဘာဖြစ်လို့ဒီဖျားရှင်ဟောတဲ့ကျမ်းမဟုတ်ပြီမဲ့ဘာဖြစ်လို့ဖျားရှင်ဟောတဲ့ခုတ်တခါကျမ်းထဲမှာထည့်ရတယ်လဲဆိုရင်သူဒီဘီတက်တော်လောက်ကိုကောင်းတယ်လို့ပြောခြင်းနာနောက်ကသူ့ရဲ့အမေးဖြေသဘောလေးတွေလည်းပါဒါဆိုရင်အဲ့တရားသဘောနဲ့ဘီတက်နဲ့မဆိုင်နေမဲ့သူ့ကိုခုတ်တခါနေတယ်လဲမှာထည့်တယ်ဘာကြောင့်ထည့်ရလဲဘီတက်ကျမ်းဆန်ဆန်အရှင်သာရသိညာဘာလို့တော့လဲဖြေသွားလို့ဟဲ့ဒါဆိုရင်အေးဝမေဝအေးအတူတာဖြင့်ခေါ်ခေါ်ဆိုတဲ့အိဒီယာစင်စစ်မဟာရာဇာမင်းကြီးရဲ့ရေးဒါဓမ္မမိတ်ဆွေတို့နော်ပြန်တွေ့ရမယ်ညီအကျဉ်ကေစီဆိုတာအချို့တော်လို့ပြောတာရေးကေစီအကျဉ်အချို့တော်ကုသလာဓမ္မကုသိုလ်တရားတွေအားလုံးပါစပ်ပေအလုံးစုံတော့တေအဲ့ဒီတရားတွေအားလုံးပါသမာဓိပမုခဟွန်းတိသမာဓိဟာကြီးမှုပြဋ္ဌာန်းတယ်အဲ့တော့တရားအားလုံးမှာသမာဓိဟာကြီးမှုပြဋ္ဌာန်းတယ်အဲ့အတွက်သမာဓိနေမှာသမာဓိကိုဘာလို့ကြလဲဥညွတ်ကြလဲညှုတ်ကုန်တယ်လို့ပြောတာသမာဓိပေါ်နာသမာဓိမှာကိုင်းကုန်အဲ့တော့ကိုင်းနေဆိုတာအယိုသေးပေးတာပဲညှုတ်တယ်ဆိုတာလည်းအယိုသေးပေးတာပဲသမာဓိဒိဏညှုတ်တယ်သမာဓိပေါ်နာရှိုင်းနေသမာဓိပပ္ပရာလားအပ္ပရာလာဆိုတော့ကိုင်းဆိုင်တာဘလို့ကိုင်းဆိုင်တယ်ဆိုရင် तू อ่ะအရန်ကိုအယိုသေးပေးပြီးဥပမာလေးပြထားတာတောင်နေမှာစင်ကြေလျောလေးရှိတယ်မလားအဲ့စင်ကြေလျောလေးကတောင်ကိုကိုင်းဆိုင်ပြီးဥညွတ်နေတယ်လို့ပဲတမာတိပပ္ပရာပါပပ္ပရာရာဆိုတာတောင်ကိုကိုင်းဆိုင်တယ်လို့ပဲတဲ့ဆိုပြီးတမာတိရဲ့တဘောကိုပြောပြတယ်အေဝံခေါ်ဤကဲ့သို့ခေါ်စင်စစ်မဟာရာဇာမဟာရာဇာဆိုမြတ်သောမြင့်ကြီးပေါ့နော်ပမုခလက္ခဏောကြီးမှုပြထန်းခြင်းရှိတဲ့လက္ခဏာလက္ခဏောဟာတဲ့စမာတိတဲ့တမာတိလေဟလာမို့တမာတိဟာကြီးမှုပြထန်းခြင်းအထိပ္ပယ်ကိုစောင့်နေတဲ့ဟလာကိုပြောတာတမာတိဟာအချုပ်ပဲတရားသဘောအားလုံးတရားတွေအားလုံးရဲ့အချုပ်ပြီးတမာတိတမာတိအားမကောင်းကဲဓမ္မမိတ်ဆွေတို့ဥမာတရားထိုင်မယ်တရားဆန်မယ်ဘာကိုအရင်လုပ်ရလဲတမာတိကိုအရင်လုပ်ရတမာတိမရှိဘဲနဲ့ဓမ္မမိတ်ဆွေတို့တမာတိမရှိဘဲနဲ့ဇန်လည်းမရနိုင်ဘူးအရိယာလည်းမဖြစ်နိုင်ဘူးအဲ့တော့တမာတိဒီတရားသဘောအားလုံးရဲ့အချုပ်တဲ့ရောက်မို့ဒီတမာတိပညာလေးကိုဓမ္မမိတ်ဆွေတို့အမိလိန်နာပညာကျမ်းမှာအမိဓမ္မသဘောနဲ့လည်းဆက်ဆက်နေလို့မလုပ်ပေးထားလဲဆိုအထည့်ပေးထားတာအဲ့တော့တမာတိကကြီးမှုပြထန်းခြင်းရဲ့သဘောပဲအဲ့ဒါကိုပြရတာနော်နောက်ကဘာစီတန်ပေတန်ပါစီတံပေတံဒီတရားဒေသနာတော်တွေเนาะဒီတရားဒေသနာတွေကိုဟောကြားတဲ့အမှာမဟာရာဇာမြင့်ကြီးတဲ့ဘဂဝတာဖះရှင်ဟာဖះရှင်ဟာတရားဒေသနာတွေဟောတိုင်းဟောတိုင်းစမာဓိတမာဓိကိုဘိက္ခဝေယဟန်တို့တဲ့ဘာဝေထဘာလို့ရပွားများကြစမာဟိတောတီကြည်ကြလို့လေတမာတိအပေါ်မှာဒီအကြီးအမှုပေါ်မှာတီကြည်ကြလို့လေဘိက္ခဝေယဟန်တို့ဘိက္ခူယဟန်ဟာယထာဘူမှန်ဟုတ်မှန်တဲ့အတိုင်းပဋ္ဌာနာတိတိပဋ္ဌာနာတိတိအဲ့တော့ဓမ္မမိတ်ဆွေတို့ဒီဟာဒီပဋ္ဌာနာတိတိတိရကုန်ဤအဲ့တော့ယဟန်နေဖះရှင်ကတရားဟောလိုက်တဲ့ယဟန်နေဥပါပြောတယ်เนาะနောက်ဆုံးမှာရှင်သာရပင်ရဒီမိလိန်နာမင်းကြီးကိုဖះရှင်ကဟောခဲ့ပြီးသားယဟန်နေတရားတော်တွေရဲ့အစုံတိုင်းမှာဘာတွေရှိလဲတမာတိတွေရှိတယ်အဲ့တမာတိတွေကိုဘာလို့ရမလဲသိရမယ်နားရမယ်ဆိုပြီးတော့အမြဲတမ်းပြောလို့ရှိတယ်အဲ့တော့ဒါဆိုရင်တမာတိနဲ့ပတ်သက်ပြီးတော့ तू ကအစစ်ဗဏ္ဍာစင်ဖြေလိုက်ရတယ်ဆိုရင်အချက်၄ချက်လောက်ဖြေပြီးတော့မှမိလိန်နာမင်းကြီးကလည်းသဘောကျသွားသဘောကျသွားပြီးတော့ထမမေတော့ဒါတမာရီအားအကြီးမားဆုံးပဲအကြီးဆုံးပဲဆိုသူတိသွားတယ်တိသွားတဲ့အတွက်ကလောစီဗန္ဒီနာဂစေနာတိသမာရီပညာ
เนาะဒါဆိုရင်တလောစီတလောစီဆိုတဲ့တိရတင့်လျော်လျှောက်ကပ်ပါလေတဲ့ဖန်ဒီအရှင်ဖေဟာနာဂစေနာအရှင်ဖေဟာနာဂစေနာတဲ့တင့်လျော်လျှောက်ကပ်တဲ့အရှင်ဖေဟာပြောတဲ့တရားတော်ပါအဲ့တော့သူဘာဖြစ်သွားလဲကြီးရင်နာပညာမင်းကြီးဟာသူပြောတဲ့သဘောလေးချက်ကိုအရန်ကိုသဘောကျသွားပြီးတော့မှတင့်လျော်လျှောက်ကပ်တယ်တမာတိပညာနဲ့ပတ်သက်ပြီးတော့သူဒီလိုပဲအဲလက်ခံသွားတယ်ဆိုလဲဟာเนาะရှင်းပြအဲ့တော့ဓမ္မမိတ်ဆွေတို့ကရိုမန်လိုရေးထားတဲ့အဲ့ဒီပါဠိစာပါကြီးကိုအင်္ဂလိပ်လိုသိအင်္ဂလိပ်လိုအောက်မှာလည်းပြန်ပေးလာတယ်အင်္ဂလိပ်လိုသိဖို့အတွက်ဗမာရဲ့အတိတ်အနက်နေတဲ့ရပြန်တော့ဦးစောစောကဓမ္မမိတ်ဆွေတို့ပြောပြနေတာတလုံးချင်းအနက်ထိပ်ပဲဒီနေတဲ့ရပြန်လေးတွေပေါ့အဲ့ဒီနေတဲ့ရပြန်လေးတွေကိုဘာလို့ပြတာလဲဆိုတော့ရွတ်ပြအဲ့တော့ဒီတရားသဘောမှာဓမ္မမိတ်ဆွေတို့ကြည်လိုက်စာပိုက်တစ်ပိုက်တစ်ပိုက်နေတိုင်းနေတိုင်းသူ့ရဲ့ပါဠိစာသားတွေကအနည်းငယ်ထက်ခါထက်ခါပါတယ်ထက်ခါထက်ခါပါတဲ့အတွက်ဓမ္မမိတ်ဆွေတို့တွေကသိထားလို့ရှင်ဒါတိသွားပြီဥပမာလို့အဲ့တော့စာပိုက်တွေများများထက်ပါဠိတွေဘာသာစကားတစ်ခုဖြစ်နေတဲ့အတွက်ပါဠိဘာသာနဲ့ပတ်သက်လို့ဓမ္မမိတ်ဆွေတို့သိရင်လည်းဟဲ့ဆိုရင်ဥမာအင်္ဂလိပ်စာဟောဓမ္မမိတ်ကျမတို့လည်းငယ်ငယ်ကအင်္ဂလိပ်စကားပြောအရင်တက်ချင်တက်ချင်တော့အင်္ဂလိပ် speaking နေခဏခဏတက်ဒါပေမဲ့ဓမ္မမိတ်ဆွေတို့မသိဘူးတော့အင်္ဂလိပ်လိုတလုံးစားလုံးစားပေါ့ကိုကပြောနေကြပြီအင်္ဂလိပ်ဟိုအရင်သုံးတာမှမဟုတ်တာဒါပေမဲ့နိုင်ငံသားတွေဘာတွေရောက်သွားလို့အင်္ဂလိပ်လိုပြောမဖြစ်မဖြစ်မနေပြောတော့မဖြစ်ဆိုရှင်လည်းဟာဖြစ်တယ်အင်္ဂလိပ်လိုတွေတော့ထွက်လာမှာပေါ့နော်သိလာမှာပေါ့အဲ့လိုပဲအင်္ဂလိပ်တွေလည်းဘာသာစကားမြန်မာတွေလည်းဘာသာစကားပါဠိတွေလည်းဘာသာစကားအဲ့ဒီဘာသာစကားဖြစ်နေတဲ့အတွက်ဓမ္မမိတ်ဆွေတို့ဘာသာစကားတိုင်းကြီးဟာတက်ဖို့အရန်ခက်ခဲ။အဲ့ဒီဘာသာစကားတွေကိုကျွမ်းကျင်ဖို့အတွက်ဓမ္မမိတ်ဆွေတို့ဘာလုပ်ရလဲ။သူ့ရဲ့ဘာသာစကားဖြစ်တဲ့အတွက်သူကတရားတွေ၊ဖြီးတွေ၊နာမ်တွေ၊ကိရိယာတွေအဲ့အခြေခံတွေအားလုံးကိုဘာလုပ်ရလဲဆိုတော့သိရတယ်။သိတော့မှအဲ့စာပါကြီးပေးလိုက်တဲ့အခါမှာအဲ့စာပါကြီးကိုဘာလုပ်ရလဲ။ပြန်လာပြန်တဲ့အခါမှာဘယ်ဟာနာမ်ကိုညွှန်းလဲ၊ဘယ်ဟာကိရိယာကိုညွှန်းလဲ၊ဘယ်ဟာနော်ဒီစာကြောင်းကြောင်းဖြစ်ဖို့အတွက်ဆိုဓမ္မမိတ်ဆွေတို့အဲ့တော့ကျမတို့တော့16နှစ်လောက်ပြီကပါဠိကိုအဓိကယူပါပြီးတော့တက်လာတယ်ဓမ္မမိတ်ဆွေအခုအသက်ပဲ50လောက်ကျော်တယ်အဲ့ဒီပါဠိကိုအခုချိန်ကြီးလိုက်တော့သေခအသေခဖြစ်နိုင်ရင်သေခပဲတနေ့နဲ့နေ့သူ့ရဲ့စကားလုံးတွေကအများကြီးပေါ်ပေါ်နေတော့ဘုရားလားဝီဒီမောဟလာတွေကအရန်ကျော်သွားတော့ငဲလန်းလေလာတင်နေတယ်ဒီဓမ္မမိတ်ဆွေတို့accomplish မဖြစ်သေးဘူးအဲ့တော့ဘာဖြစ်လဲအဲ့တော့ဓမ္မမိတ်ဆွေတို့ကလည်းဘာလုပ်ရပါဠိကိုလိုက်ရနာမ်နေကိရိယာလေးပါဠိကျွန်မတို့ပါဠိတက်တော့မှာဆိုအမြဲတမ်းတကယ်ချင်းနေလည်းပြောကြတယ်ပါဠိတက်ပြီးငါတို့တော်တော်မွေးလျော်တယ်မွေးလျော်တယ်ဆိုတော့ဘာလဲဆိုအရန်တင်ရတော့ဓမ္မမိတ်ဆွေတို့စာဦးကြီးအများကြီးဖတ်ရတော့မွေးလျော်လျော်ပြီးဘာဖြစ်သွားတာလဲဆိုတော့အိတ်လျော်သွားတာအဲ့တော့ပါဠိဒီဖျားရှင်လက်ထက်ကဖျားဟောခဲ့တဲ့ကျမ်းအဲ့ဒီခက်ကဘာဘာသာစကားတွေပဲရှိတယ်ပါဠိဘာသာစကားတွေကြီးပဲရှိတာအမှောပါဠိလိုတွေပြောတယ်ဟောတယ်အဲနောက်တစ်ပြေးပြေးနဲ့အိန္ဒိယမှာเนาะတစ်ပြေးပြေးပြောက်ွယ်သွားပြီပါဠိပြောက်ွယ်သွားတဲ့အခါမှာပါဠိစကားအကုန်လုံးဝမရှိတော့လုံးဝမရှိတော့ပါဠိတွေဓမ္မပဲကျန်ခဲ့တယ်ဘုရားရှင်ဟောခဲ့တဲ့တရားတော်တွေအပေါ်မှာပဲကျန်ခဲ့တာအဲ့တရားတော်တွေအပေါ်မှာပဲကျန်ခဲ့တဲ့အတွက်ပါဠိကိုလူတိုင်းကဘယ်လိုနားလဲသွားလဲဆိုရင်ဒါဘုန်းကြီးစာတိရရှင်စာလို့ပဲသဘောပေါက်သွားတာအမှန်တကယ်တော့ပါဠိက language ပဲအဲ့တော့ပါဠိတက်ဖို့ဆိုတော့ဓမ္မမိတ်ဆွေတို့အရန်အထုတ်ရတယ်ဓမ္မမိတ်ဆွေတို့တော့ကျွန်မတို့အရန်တက်ရင်တက်နေမှာဘာလို့လဲဆိုတော့အများန်း study လုပ်နေကြတာ哦เนาะအရန်တော်တဲ့လူတွေလည်းရှိတယ်နည်းနည်းပါးပါးလိုလာလို့ခြုံရည်ရလေးရှိရင်လည်းဓမ္မမိတ်ဆွေတို့နည်းနည်းသိခံပြီးကွန်ပျူတာကလည်းဒီနေ့မှစပြီးသုံးလိုက်တဲ့အတွက်ပြင်တော့ပြင်ဆင်ထားတာပြင်ဆင်ထားပြီးတော့ပဲသုံးတဲ့နေ့မှတလွဲဖြစ်တယ်ဓမ္မမိတ်ဆွေတို့လည်းမတွေ့ရဘူးပေါ့နော်ဒါပေမဲ့ဘာမှမဖြစ်ဘူးကျမအတန်ကိုကြားနေရနေမဲ့အဆင်ပြေပါတယ်နော်အဲ့တော့စစောကပါဠိလိုဘာလို့ပါဠိလိုမရေးလဲပါဠိလိုရေးမထားဘူးရိုမန်လိုရေးတယ်ပါဠိသည်အတန်ပဲရှိတယ်အားကြောင့်မို့ယောမအခရာနဲ့တွေ့ရင်ယောမလိုအင်္ဂလိပ်ကိုပေါ်သုံးလိုက်တယ်မြန်မာနဲ့တွေ့ရင်မြန်မာဟုတ်ပြီလေအဲ့တော့မှပထမအပိုက်ကိုကြည့်ကြည့်၄ခဲ့တော့ကနော်တကင်းဆက်တယ်What Nagasena is the characteristic? Characteristic ဆိုတော့မမိတ်ဆွေကိုသိပြီးသား Mark of meditation. တမာရီရဲ့
ลักษณะอภาษิตะเลยลงพี่แกล่ะเนาะไอ้เฉิงตรงอ่ะอะล่ะสุตมะรีเนี่ยลักษณะอภาษิตะเลย The king said what Nagasena is the characteristic map of meditation อะโลสาจังนี่โออังกฤษปาลีโลบลูยีเลยราชาอาหาบันเดนากาเสนานากาเสนาเกณฑ์ลักษณะสมาธิติอะล่ะนี่โอเปลี่ยนไล่กันอังกฤษโลเว้ยเกณฑ์เนาะเกณฑ์ลักษณะสมาธิตินี่เลยโอเปลี่ยนนะ being the leader all gain all good qualities have meditation as they are cheated meditation meditation ဆိုတာဒီနေရာမှာတမာလေးကိုပြောတာပါ all good qualities အားလုံးရဲ့เนาะသူကအကြီးအမှုပဲလေ meditation as they are cheated တမာလေးဒီတရားအားလုံးသဘောအားလုံးရဲ့အကြီးအမှုပါပဲအဲ့ဟာလေးကိုပြောပြရတာဓမ္မမိတ်ဆွေတို့เนาะအဲ့တော့တမာလေးဒီတရားအားလုံးရဲ့အကြီးအမှုပဲအဲ့ဒီမှာမှာ they incline to it incline incline ဆိုတာဒီနေရာမှာညွတ်တည်ညွတ်တည်ရဲ့အထိပဲဦးဓမ္မမိတ်ဆွေတို့ဘလို့အပေါ်မှာပါဠိကိုနားလည်ခဲ့တယ်สมาธิနေညာสมาธิနေညာဆိုတာညွတ်တယ်လို့ဟုတ်လားအဲ့ဒါ incline ညွတ်တယ်အဲ့ဒီ incline to it สมาธิอ่ะဥညွတ်တယ် lead up to what is สมาธิอ่ะကိုင်းတယ်ဥဆောင်တယ်ကိုင်းတယ်ဆိုတာ lead up to what အဲ့ဒါဒီสมาธิပေါ်နာဆိုတဲ့ဆရာမဘာရက်သွားလားမသိဘူးကြားကြရလားမသိဘူးเนาะမကြားတော့ဘူးထွက်မကြားတော့ဘူးလက်ကင်းဖြစ်သွားတာဆရာမဘာကရက်သွားတာဆရာမဘာရက်သွားတာ internet is unstable မရတော့ဘူးအဲ့မကြားတော့ဘူးကြားတော့ရက်သွားတာမကြားတော့ပါဘူးအာ so many so ဆရာမဘာပြန်လာပြီဟုတ်ကဲ့ပါပြန်ဝင်လာပြီသူအကြောင်းမကြားရတော့ပါဘူးရှင်မကြားရမှုခင်ဗျဆရာမကုန်းနဲ့ကွာခဏလိုင်းကြသွားတယ်တူတယ်ခင်ဗျဒီ internet လိုင်းကြသွားပုံရတယ်ခဏလေးပါနော်ဟုတ်ဆရာမပြန်သွားတဲ့ဟာလေးတွေကလေပြန်ပြီးဆွေးနွေးခြင်းဆွေးနွေးကြပါလားခဏလောက်စောင့်နေနေဘာလိုင်းကြပြန်ပြီလားဟုတ်ဟုတ်တယ်ခဏလေးကြသွားတယ်ထင်တယ်ဟုတ်ဆရာကျွန်တော်ဖုန်းခေါ်နေတယ်ခင်ဗျဟောအဲဘာဦးတင်ကြီးကျွန်တော်ကဘာကိုတောင်ကိုမစ္စတာဘလို့လှတွေ့ရနေတော့မဲ့လိုင်းကြသွားတာဟုတ်ပါလိကကောင်းလိုက်တာရတာရှိလိုက်တာဟာသူကမိလိန်ဒါလေသူနဲ့ကျွန်တော်တိုင်ပင်ပြီးမိလိန်ဒါဥစားဗိဓမာမှာလဲသူကသူတော့ရေးကြည့်တဲ့အပိုင်းပါတာဟုတ်အဲ့ဒါနဲ့သူ့ကို request လုပ်လိုက်တာသူတေချာလုပ်ပြီသူကဟိုဒီချိန်မှာလူတို့လည်းလူတို့အားလည်းအားနေတော့ဒေချာလို့ပေးချတယ်သူအများဆုံးပြီးတာပဲသွားသွားဒေါက်တာတင့်နေကြတော့သူမီး तू ကတနေ့အလုပ်လဲပါတော့ကျွန်တော်တောင်းတော့တောင်းပေးမယ်အဲ့ဒီဟိုပွာပိုင်နေလို့လေဟုတ်ဆရာကြီးကျွန်တော်တော့ဘာလို့ပွာပဲပေးထားတယ်ဟိုဘလို့ဆယ်ဘာခေါ်မလဲပွာပိုင်ကိုဘာအဲ့ဒီ print ထုတ်ပြီးပေးထားတယ်အဲ့ဒါကြတော့သူမီးတို့အဆင်ပြေပါမလားမသိဘူးအခုဟိုတက်ပြီဒီရက်နဲ့ပို့ရင်အဆင်ပြေပါတယ်ဆရာကြီးခဏလေးဟိုဟာလောက်ထားတယ်တောင်းလိုက်တယ်ဆော့ကော်ပီတောင်းလိုက်တယ်ဆရာကြီးအဲ့ဒါပေးမယ်လို့ပြောတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပေးမယ်လို့ပေးမယ်လို့ပြောပါတယ်ဆရာကြီးဟုတ်ဆရာကကျွန်တော်တောင်းထားတယ်သူ့ကိုဆရာတော်တပားလောက်တာလားမသိဘူးအဲ့တော့ဆရာတော်စီခွင့်တောင်းရမယ်ထင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟိုဟာလေးအနေနဲ့ရရက်ကဆိုတော့လေ hard copy လည်းအဆင်မပြေဘူးဆိုတော့ဆော့ကော်ပီလို့ပေးလို့ပြောပါတယ်ဆရာကြီးဆရာကြီးပေးမယ်ပြောပါတယ်ဆရာဟုတ်အော်ဘာဘာဆရာတော်သူပေးပါပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တော့တောင်းထားတာကြာပြီကျွန်သူက hard copy ပဲလာပေးထားတယ်ဟုတ်ကဲ့ဟုတ်ကဲ့ပြင်ထုတ်ပေးကောင်းနေဆရာဂျာအားလုံးပြင်ထုတ်ပေးကိုကောင်းနေပြင်ထုတ်ပေးတော့ရှိတယ်ဒါပေမဲ့ပို့ဖို့ကမလွယ်ဘူးကိုရကိုတော့ကျွန်တော်ပို့နိုင်တယ်ကိုတော့ကျွန်တော်ပို့ပေးမှာပါဟုတ်ကျွန်တော်လိမ့်စာပို့လိုက်ကိုကျွန်တော်ကျေးဇူးပြုထားတာများတယ်ကိုကျွန်တော်ပို့ပေးမယ်နော်ကိုဟုတ်ကဲ့ကျေးဇူးပါတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့အကြမ်းမကြီးကောင်းဟုတ်ကဲ့ဆောင်းဝင်းစီဖြစ်ဖြစ်ကျွန်တော်ပို့ပေးလိုက်မယ်နော်အကိုပြန်ပြန်ကျွန်တော်ပြန်ပို့ပေးလိုက်ဟုတ်ကဲ့ဆောင်းဝင်းကြီးပို့ထားရဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ရပါဆရာဆရာဟိုကပြန်တဲ့ချင်လားဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာကျမ်းမကြီးဘယ်လိုကြီး
โอเคจ้ามาอีรอวิวไซด์มาแล้วกูโอเคเปลี่ยนมาแล้วไม่ตั๋วอูบัดตะคายอยุ่งได้อ่ะล่ะป่ะเนาะโอเคโอเคดูอ่ะโหเลเวล1 2 3พี่เนี่ยจนอายะดรอได้ไม่ชูจาตาบริตอกจา2อ่ะป่ะ2ก็รออเซมพี่แหละเออสนิทอ่ะสนิทส่วนแล้วสาเต็งอ่ะเลเวล1โอเคเดี๋ยวเนี่ยเราภาษาครูดร.ติเลนเนี่ยเสี่ยมาဝင်ไล่တော့ကျွန်တော်အဆင်ပြေသွားတယ်အဲ့ဟိုစောင့်ကြည့်နေရတာပေါ့เนาะအခုလိုပဲဟုတ်တယ်ဝင်ဖြစ်သွားတော့ဟုတ်ကျွန်တော်ကိုသားကိုဆီယမ်မောက်ငါတို့တခုတော့လုတ်ပေးมาရလိုက်မယ်ထင်တယ်เนาะဟုတ်ပါတယ်ပါဘက်နေဖြစ်ဖြစ်ဝယ်ပေးထားလိုက်ရင်ကောင်းမလားမသိဘူးပါဘက်ဟုတ်ဆရာရှိတယ်ဆရာအခုကဟိုမီးပြန်လာလို့သူ့ဟိုးစာလေးပြန်ချိန်တာဆရာကမ္ဘာနဲ့အဆက်တွေ့ရတယ်ဆရာဟုတ်ပါဘက်ကလည်းရှိတယ်ခဏလေးเนาะဆရာမပြန်ဆက်တယ်ဒီပါကိုသားเนี่ยเอ๊ะตัดละพี่ล่ะโหไม่ใช่ไม่ใช่น่ะสั่งตัวรู้โหลตัดละพี่เสี่ยมาตัดละพี่เสี่ยมาอ๋อโฟสเตียอ่ะอ่ะสมมานะเสี่ยมาโหลนี่โกโฮเซไปไปป่ะ तू แชร์ลงได้พี่ครับ तू สกรีนนี้สิครับโหไอ้มาเสี่ยมาไอ้มาสกรีนแชร์ไลค์พี่ยาเสี่ยมาแหมแชร์ไลค์တော့อ๋อสาโซไลค์คุณยีนี่นะครับอู้ตัวยาได้แล้วเออยาดิล่ะยาเลยเซมสกรีนแตกมั้ยล่ะดิตันนั่นโอ้เซมอ่ะโกโฮสไปไล่ป่ะพี่โอเคป่ะอ๋อฮู้อ๋ออะกูมาอะกูมาลงเซมอ่ะอะกูมายามาดิแชร์สกรีนนี่กูมาให้ขณะนี้ขณะนี้แตกมั้ยล่ะดิลูกแตกไหนเซมฟังไม่อ่ะแชร์แชร์สกรีนล่ะဟုတ်တယ်แชร์สกรีนလေးနှိပ်ပြီးတော့โอเคလေးอ่ะအစိမ်းအောင်แชร์สกรีนလေးပါဆရာမဟုတ်โอเคยาบียาบีเนาะเออยาบาบีซาซาดิไม่ต้องเขียนเออสกรูบาลีเนี่ยสิโอเคเสียมาเนี่ยเออๆๆๆๆชื่อไลน์ยาบาเลยโอเคป่ะอารมณ์ขนหน้าแหละไปบาลูกอ่าหน้าแหละไปเลยเสียมาอติ่มไปราเนี่ยโอ้จิซุขึ้นมาเด้เสียมาเอออารมณ์หน้าแหละบาเด้เสียมาเนาะโอเคๆๆอะไรอือมาเปลี่ยนตรงไล่แต่เฉยนี้เนี่ยแหละพูดกันดีเนาะดิโอเคมาเนี่ยจะตกได้อ่ะเนาะ Let's go บ่โอเคโอ้โหดีอ่ะมาดิโหมาโลยีท่าล่ะนี่แหละโปรใกล้นี่แหละสอนะมาไม่สิโหลมาไม่สิโหลอ่ะยังต่อไปได้ป่ะเอาพูดเลยสอជីได้ยังลงอ่ะดูเนาะไอ้เนาะถ้าตมารีเนี่ยปัดได้โหลပြောล่ะทุกอย่างโอเคแอนโลดิอ่ะมั้ยอืมเพียงเนาะคิมีแอนอีลาสติกเนาะมาไม่สิโหลอีกคนเลยเนาะแอนตรงเนาะคิมีแอนอีลาสเตชั่นสอนอกแท้อุบมาถัดตองOpperman Karohiti Opperman Opperman ဟိုဒီနေရာမှာ Opperman illustration Karohiti ထပ်ပြီးအောင်လို့ပြောတာအဲ့တော့ကကဲဒါဆိုရင်မဟာရာဇာကုတာကာရဆာစုတဲ့မွန်ချွန်တက်ထားတဲ့အိမ်ဆို as author rafta of the root အိမ်တိမ်လုံးမှာဓမ္မမိတ်ဆွေတို့ခေါင်းမိုးတန်းအချို့ပဲဆိုတာအဲ့ဒါပါလေဆိုရင်ကုတာကာရဆာไอ้ไอ้เนี่ยโกเนี่ยภิญญีเนี่ย go up to the epics epics อ่ะโกเปล่าถูกต้องเนาะ to what is ตัวละ are together at it and the epics is acknowledged to be the top of all ไถ่ซ้อมมาเว้ยだဆိုရင်ตมาริยาไอ้ขောင်းโมตะคู่โหลเว้ยไถ่ซ้อมมาเว้ยဒါဆိုအိမ်ရဲ့အချုပ်ကြီးခေါင်းမိုးပဲအဲ့လိုပဲတရားအလုံးရဲ့အချုပ်ကြီးသမာဓိပဲလို့အဲ့ဒါကိုပြောနေတာ so it เนาะ so is the habit or meditation နဲ့ habit ဆိုလေ့ကျင့်ရမယ်လို့ပြောတာပေါ့ meditation သမာဓိနဲ့ပတ်သက်ပြီးတော့ on its relation to the other good qualities ဒါဆိုရင်တခြားတရားသဘောတွေအလုံးကလည်းသမာဓိနဲ့ပဲဆက်နွယ်နေအားတဲ့အဲ့တော့သမာဓိကအကြီးမှုပဲလို့ပြောတာเนาะဓမ္မမိတ်ဆွေတို့တရားသဘောလေးတွေကကောင်းပါလေဓမ္မမိတ်ဆွေတို့ကိုခံယူရလို့ရှိရင်တော့အဆင်ပြေတာပေါ့နော်နောက်တစ်ခါ get me an illustration အဲ့ဒါကြတော့ဘိန်ရောဘိန်ရောနောက်ထပ်တာလုံးနဲ့ opperman ဥပမာကိုပေးအောင်ဆိုတဲ့အခါကြတော့ give me an illustration အဲ့ဒါဘိန်ရောဥပမာကရောဟီတီဆိုတဲ့အဓိပ္ပာယ်စောစောတုန်းက opperman ကရောဟီတီဆိုတာ give me an illustrationဒီမှာလဲလို့ပဲ give me an illustration ဒါဆိုရင်ဒီမှာ give me an father illustration လို့ဖတ်ထည့်လိုက်ပို့ပေါင်းမယ် it is like again
Your Majesty, when he goes down, to battle, with his army in its fufu, Saturin ka, no, the mama is also what do like it. Parima, Saturin, Chaturin, Kinia, Chaturin, Kinia, Chaturin, Nia, so, sitting up, can leave a look your lekama, for full a raid, sitting up, leave a she, the army in is for full a raid, not sitting up, leave a she, the whole army. Parile, Parile, so, eh, Parilo. Sendago, Lubiole. Pima Sena, Sena, Sitago, Army, English Opera, no elephant, sing. Since only Mamma Little Tinilave, Parile, Hattie. Cavalry, Cavalryam, Yendaso in Asa. Cherub, Yetade, no? Bowman, Bowman's a lady or that, chilling that to do a daddy, to do so. As in Parido, the Mamma Little Tina, no? ดาซอยมาเมซือโลอุมาบ่ปาลีสาบายีไปไล่มั้ยปาลีสาบายีโหพอป่ะมั้ยซอยดาอังกฤษโหลนี่ดิมาเมซือโหดาสเปลลิ่งนี่แหละติ๋เลยซอยแจ็ดทาไปโหเฮโลยะตะเกลุอังกฤษโหลนี่ไปทาปาลีโหลยีซอยเนาะเส้นดีล่ะปาลีโหลแลยีไปอ่ะมั้ยไอ้ตัวมาโฮมันวอทแฮปไลฟ์ They will be so many mountain slopes, one above another, now that Umat Uaja Pale, with him as their summit. Round him they would all be reigned. And it has been said, O King, find the blessed one, cultivate in yourself, O Bhikkhu, the habit of meditation. He who is established therein knows things as they really are. We put the Managa say now. Salomon in Mania, one of the Mammy's little Mara Mara Mara. And a love. อลาภิญเนาะนางก็สิงห์เนาะตมะเมษิโรถ้าส่วนตมะรีดิเตียอารมณ์เนี่ยอฉุถ้าโหดีตมะรีเนี่ยปะทะไปแล้วมีไหลนาเมียอตุติญเนี่ยด้วยเตียล่ะบรรทุกไม่เลยศีลนาก็ตีนาไม่เลยศีลนาก็ตีนาดิยะหันนาဖြစ်ไปปีตาปกปกโหลอจ้วยอาจารย์ไม่ใช่ตุไม่ได้เนี่ยนั่นแน่ๆมีกองคักแค่ได้มีกองตุอารมณ์บ่ลงเลยชี้နိုင်เลยไอ้ตมะรีปัญญาเนี่ยปะทะไปดิ ธรรมเมษิโรอ่ะเฉ็ดเลยเจ้มัดทาเนี่ยมัดทาပြီးတော့ကိုယ့်ဘာကိုเนาะတကယ်လို့ရေးနိုင်တယ်ဆိုဖရီးပေါ့လွတ်လွတ်လပ်လပ်ပါဠိကိုဒီတရားသဘောကိုသိသွားရင်ပါဠိတမာရိအာအကြီးအမှုပဲညွတ်တယ်ရှိုင်းတယ်ကိုင်းရှိုင်းတယ်အဲ့ဒီသဘောကိုဖော်တယ်ဆိုတာတိတ်ချက်တည်းอ่ะနှစ်အချက်ဒီညွတ်တယ်ကိုင်းတယ်ရှိုင်းတယ်ဦးညွတ်တယ်ဆိုတော့အဓိပ္ပာယ်ဒီဘာနဲ့တူလဲ ဟာလဲဆိုရင်အိမ်ရဲ့ခေါင်ကိုနဲ့တူတယ်စုလင်မို့ချွန်းအိမ်အိမ်တိုင်းမှာခေါင်ရဲ့အချုပ်မရှိရင်ဓမ္မမိတ်ဆွေတို့မိုးရုံပဲလေအဲ့တော့ခေါင်ကိုဘာလို့ရမလဲချုပ်အဲ့တော့တရားသဘောတွေမှာတမာတိရှိရင်တရားမရနိုင်ဘူးအဲ့ဒီဘောဥပ္ပယဒုတိယအိမ်ဆံပဲဒီဓမ္မမိတ်ဆွေတို့ဘာနဲ့တူတယ်စစ်မြေပြင်မှာတိုက်တယ်စစ်အင်ကလေးပါနဲ့တူတယ်ဒါဆိုရင်အိမ်စစ်အင်ကလေးပါပါလေစံတန်ညင်း
mo u saung jin tamari di u saung jin wo le ba lou bi le pho bi de ai lo u saung jin ya ma de tamari wo tong ne ai lo da chang mo phaya shin ya tamari ne pat de lo so di ma nei ti ya le tamari pinya ma ba cha mi lai nga me ya a ha ni shao de bandi naga sena a shin phaya naga de na samadhi tamari di kain lakkhano aphe lakkhana shi de ni maharaja menji samadhi samadhi di amokha lakkhano ji mu pya than yin lakkhana shi ye a chin kaisi a chho do kusala dhamma udo taya ro di shi de sabbe de tho a long song do taya ro di samadhi pamokha samadhi le yin pya than kong yi
Hondi, Yatan Gongi, Pi, Yatan Gongi, to do it. Samari Taina, Samari Nai, Nyokongi, a Hondi, a Boa, Samari Pamokane, let Dome, Samari Taina, Samari Bonarone, let Dome, and as we, Samari Nai, Samari Taina, Hondi, Samari Taina, we, the Marima, Nyokongi. No? Narga, Samari Bona, Samari Ma, Gangongi. Samari Paparati, Samari Ma, Shangongi. I got the Mari, Paparama Uma, Ji Hunzu, let it go. Oberma, Ubama, Go. Garohidi, Piarom, Ua Uno. Maharaja, Niji, Jetta, a chinkedo. Uta Karasa, Sule Munchon Tatado, A.E. Yakasi, Kopanas. Kopana siyo, a jin a chin rodi, she gongi, tinyama, mamma zero. Bali lo, a jin a chin ro, yola tinyama, a mure to dano, not to do dano, a man lo a de, a sao u a gong lo, doa a jin a chin ro, don't ha, no, raja, siama a mua of a male, a mua babau, to dan of a male, look here, ome, a jin a chin ro, ain't the kulong ye, count a chobi alo, a jin a chin ro, don't ye, sapa, a long song do. Da to chendo di, gooden gama, sulin moncho a turtle, hondi, yoga go e. Gooden lina, a tonai, no gang go e. Gooda, gooda somo serena, a tonai, su yong yago e. Gooden, a re a togo, da zen, to chin de waru te. Aka makai a di, nya e who so yaka get to ure. E wa me wa. Call, Ewa me wa call. E do win, call ra sends it, that Tibi dam lo, Kabi jang, palo like. Tama mezzo, palo de, deala, deala so palo like, a channel. No? Piashi hore de yaro ninety bit, de yaro name, he says, oh, de yari, if she be. Dua, yera puna puna, palilo zoe, puna puna, a jing jing pamban, a can, a can. A little jing jing bamman, she at red Kalijan and Temmian, old Balo Ball. Tidiama atos along, caught along out, go, Balo, don't know, no, call ee to win. Maharaja, Minji, ye gazi, a jing choco, no. Usalatama, Udo de Arobi, she go ee. Save de, Totea along Robi, Samari Pamoka, Hondi, Samari Dahin, Yatango ee. Samari Nena, Samari Nine Yoko ee. Samari Bona, Samari Nai Gangongi, Samari Babarari, Samari Ma, Shangongi. Payo da da Julia Uma, so payo ma, told that long way, not that Uma, Uber, Oberma, Ubama, Garo Hidi, Yaro Muba, Ulo, who shall tie Maharaja, Minji, Jetta, Jengedo, Gossi Raja, the zoned Udo Mindi, Satu Ring. Saturinga Nia Inga Leva Shido, Say Naya, Sitane Sate, a Dudagua, Singa Man, Singing Wood Autoria, Cheated Cheataya E. Savawa, Longsondo, Hatisa, Sinte, Adasa, Niente, Ratasa, Ratade. Patisa, Che de Yete Huto, Sena, Sita Along Rodi, Tapamuka, Tomin Lali, Ji Hum Shiko. Pawea, Paweo, Paweozra. Mamma said, Oh, Tatam, you went at Donghara. No Piai, Shiai, Taiai. Daria, we van Abu, Tima, Mamma said, Oh, we van Abu, about it, this is when we bet. Anati, we bet. Is that any we bet? No, Tiago, that a me we bet, that a me we bet at Donghara, but we own Tia e. Dainina, Tome nine mugo e. Dabona, Tome nine shango e. Dababara, Tome nine shango e. Bossori, Dabona, Tome nine gango e. Dababara, Tome nine shango e. Dan, ye what, Tome do dahi. A new baria ye yo, a sin like gombi. Pia
ye ke si a chin chho goun do usala dhamma udo taya ro di shi goun bi sabbe de tho a long song do taya ro di samari pamokha hon di samari le chi mu pya than yi samadhi na samari nai nyuk goun yi samari po na samari nai kain goun yi samari pabbasa a man le lo di ma pabbasa mho u pabbara samari nai shain goun yi e won kho ee kae do maharaja minji samari samari di pamokha lakkhano ji mu pya than yin lakkhana shi yi ma maharaja minji bhagavato khaya shin a bhikkhave yahan do samari samari go bhaveta pwa mya ja goun lo samahi do ti ji do bhikkhu yahan di bhikkhave yahan do yatha buddhan hou man so ba sa na ti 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 i hu ba si ta pe dan i re da na ro go ho ron bu at i hu mai no mu le ai do ma shin na ga tain ho ra o me yi ya blo bian byo le so yin kalosi tin le yo shao bat ba bi i ban de na ga se na ti di nya ma na ga phi ya no na le ma ni na ma mi se lo bian bi lo ba na ga se na li အရှင်ဖြစ်အားနာဂတင်နာဆိုပြီးတော့ရှောက်လိုက်တာအဲ့တော့မှဒီကျမ်းတစ်ကျမ်းလုံးကိုသိသွားပြီဒီဇလန်းပေါ့သမာဓိပညာအထိပယ်ကိုသိပြီဆိုဒီမှာဆမ်မာရီအချုပ်လေးပေးထားတယ်ဓမ္မမိတ်ဆွေတို့ကအဲ့အချုပ်လေးကိုများအကယ်၍ပေါ့ပါဠိလိုပြန်ရေးတဲ့အဲ့အချုပ်လေးတိုင်းကိုယ်သဘောနဲ့ကိုယ်ပါဠိကိုဖြေးတဲ့အရေးလို့ရတယ်နော်အင်းတဲ့သမာဓိပညာသဗ္ဗိနာရေဗန္နာသေနာ expounded the characteristic mark of the meditation in detail ဒီတမာရီနဲ့ပတ်သက်ပြီးတော့ဒီတမာရီပညာထဲမှာသူသေးစိတ်ဖော်ပြထားတယ်တဲ့ an awkward quality has meditation တရားတွေအားလုံးရဲ့သဘောထဲမှာတမာရီကအကောင်းဆုံးပဲဟုတ် as they achieve ကြီးမှုပြထန်းတယ်တရားအားလုံးရဲ့အချုပ်ပဲလို့ပြောတာ they incline to it တရားတွေအားလုံးကိုညွတ်တယ် the up to what is shine တယ်are as so many slope up to the side of the mountain of meditation kai hnyok kong lo pyo da ai ha le to to le be taya ye a hne chauk ba tha be a la ma ai a hne chauk ko ko pha ko pali sentence ne ye dai yin dhamma mait sui lo a la le byan ye lo ya dhamma mho wu pali lo pe tha la de english lo pe tha lo be byan ye dat da lo roman lo pe tha lo english lo byan da so le da တရားသဘောပဲဒါဓမ္မမိတ်ဆွေတို့ပါဠိရဲ့သဘောကိုသိသွားတာပေါ့เนาะဒါဆမ်မာရီဆိုတာတရားသဘောရဲ့အနှိမ့်ချုပ်ပဲပါဠိလိုပဲပြောပါပြပါအဲ့လိုပဲပြောပါဒါဆိုဆရာလေးတို့ကရိုမန်လိုပြောရင်ဟုတ်အင်္ဂလိပ်လိုပဲโอเคပြည့်ရောစင်ကြပါလေအင်္ဂလိပ်လိုလေးပြီးတော့လေပါဠိလိုလေးမရေးချင်ဘူးလားရပါတယ်ဒီချေတော့ပါဒီချေအဲ့ဒီရတယ်မှားသွားလဲသူက language ဖြစ်တဲ့အတွက်အမှတ်ကပေးလို့ရတယ်ဟိုလေတကယ်မှားလို့ရှင်အမှတ်ပေးလို့ရတယ်လို့ပြောတာအဲ့ဒီဘောလေးပေါ့ဒီမှာ what study ဓမ္မမိတ်ဆွေတို့ဘာတွေလေ့လာလဲဆိုလက္ခဏာသမာဓိပမုခမုခဥစ္စလဓမ္မကရောဟိတိဒီနေရာမှာကစုံဖြစ်တယ်ကရောဟိတိကုတာခရသအစီရောဥတာနေတာပပရာပါတိစေနာဟောတဲ့စေနာရအဲ question လေးတွေဆိုရင်ဒါ question သဘောပဲပြတာ question လေးတွေဆိုဘယ်လိုမေးတတ်လဲဆိုတော့ deal with one of the following အသေးစိတ်လေးပြောတဲ့ပြောပြဘာတွေလဲ A ဒီလိုဆောင်းမွားမှာဖြစ်ရင် A နဲ့ B ကအတူတူပဲမေးခွန်းသဘောအတူတူပဲအဲ့ဒါလှည့်ထားတာ give the brief account of မိလိန်နာပညာမိလိန်နာပညာကျမ်းရဲ့အကြောင်းကို brief ဆိုတော့အကျဉ်းချုပ်လေးပဲပြောလို့ပြောတာအဲ့ဒါ summary ရေးလို့ရပြီးရင် B မိလိန်နာပညာ Pali text စောစောကဓမ္မမိတ်ဆွေတို့ကို learning activity တို့ပါတော့မှာလေမိလိန်နာပညာနဲ့ပတ်သက်ပြီးတော့အင်္ဂလိပ်လိုလေးပြောပြသွားတယ်အဲ့ဒါကိုကြိုက်လို့ရေးလို့ရတယ်ပြီးတော့မှအဲ့မိလိန်နာပညာကျမ်းနဲ့ပတ်သက်ပြီးတော့ number 2What is the characteristic matter meditation? Answer the illustration about it. The money never that be your illustration. So, what money never be about?
有有信心没？喏，什么没学着？比罗马 ，number three， translate into Bali， 他耶公的也他婆，耶的大伯呀，喏 ，translate into Bali， 巴鲁一样的，巴黎路边比路标了，英雷路边他 ，as of the reference of the rule of a house， okay， go up to the apex， slope toward it， are joined to。Together at it, and the epic is acknowledged to be the top of all. So it is the habit of meditation in its relation to the relation to other good qualities. Also, okay, right here. You like that, didn't you, Ali? See, they are actually in that. That may only be at one, no? B.The whole army, Halifax, Cavalry, Quartero, and Bowman, who had him as their chief, their line, put in line toward him, lead up to him, there would be so many mountain slopes, one above another, with him as their summit, round him they would all be ranged. So, so what then, what they tell you, Ubermart, who hit a pair Ubermart chimney. Dalia, come up with it, no? Badly. No matter, down Gilly, my Charlie, as a machine. I don't need to look. Number four, since I be up, the make a little bit question in the yellow yard. Follow the sort of what? Now I translate into English.妈咪是读英语读一遍，对吗？他妈读遍，读满巴黎读不？他妈读不？他妈阿克样的巴黎读一下。布穆卡勒克诺，马哈拉扎，萨玛迪，耶格西库萨拉他妈，萨维蒂，萨玛迪布穆卡，亨蒂，萨玛迪提纳，萨玛迪波纳，萨玛迪巴布拉拉蒂，巴布拉拉蒂，喏，巴黎片的。Oberman, Grohiti, Oberman, or not at Uma, who done an automatic look. Jetta, Maharaza, Uta Karasa, Piakasi, Obana Sio, Sabata, Utinkama, Hodi, Uta Nina, Uta the Motherana, Utan Dadan, Eka Makayapi.A wa, Tiniama, Wipin, and a mammy's look. We mow A wa, me wa. Wami, call. Call Maharaza, ye case. Hey, day, Samuka, Samadi Taina, Samadi Bona, Samadi Paparadi. No, I have it, the mammy's look.มีเลยนะปัญญาจะมาสมาธิปัญญาเนี่ยประเดี๋ยวตัดเลยละท่าเนี่ยก็เช่นเลยบอกเนาะแต่ธรรมะไม่สื่อตีอย่างไม่หาเลยไอ้เราธรรมะไม่สื่อว่าไอ้เราตีรู้ส่วนบาลีดีนั่นคือเช่นเลยด้วยเนี่ยแค่แค่เลยเนาะไอ้เราธรรมะไม่สื่อเราทุกคนมีส่วนด้วยกูไหนเลยด้วยกูจะมาบอกเส้นอะไรไอ้เราทำไมไม่สรุปดูเลยอ่ะด้วยกูเลยดูไม่กูเลยเนี่ยด้วยกูเลยสักหน่อยเดี๋ยวทัวร์วิสอ่ะมาไม่สรุปเราจะไปมาป่ะเนาะเราจะไปยังไงเส้นเดียวลูกทำไหมที่จะไปกันคนลูกไปกันลูกสักสามวันยี่มีอะไรเปลี่ยนตัวเลยเราจะไปคนที่กลายเป็นพ่อเลยสิลูกชายบีอ่ะคนที่มีดีไม่มีเนาะลูกเลยเปลี่ยนตัวเลยแบบคนลูกไปกันเราจะไปยังไงทุกคนก็ว่าเจ้าสาวบีอ่ะมีอะไรเนี่ยเป็นทางเนี่ยไปแต่ที่มาไม่สรุปหาเลยจ้าละเนาะน้าเลยไม่รู้เลยใช่ไหมเนี่ยเอ็งมาเลยยับยอ่พุทธาสี่เดือนติดจุดสูงจ้าพุทธาสามพุทธาสามเดือนสี่เดือนติดจุดจุดพุทธาสามเดือนสี่เดือนติดจุดพุทธาสามเดือนสี่เดือนติดจุดสามเดือนสามเดือนสามเดือนNama sabai nama lili, cuma.
เบไปเลยกูตมาดิอ่ะนี่ซาไบนัมเบอร์นี่มีเลยดาซาไบนัมเบอร์ชื่อเราซาไบนัมเบอร์โดเลหมด